Pero Julia va a limpiar, está ya. Ok, sorry, ya. Aku cenderung dulia bang le, oh piambil sama solution. Emak rupa kanda surau bau pura le, surau cenderung asal ini lah. Rupa kanda surau cenderung kan kanda kujiu ber rupa kanda lu kor. Tapi ni mampu orang juga piom esok rupa kanda surau asal ini pun do. Yo pernah lekna si do, yo atau kita nasi sebagu rupa kanda lu kor apa ni? Cenderung kanda kujiu dia mau dia buat. Asal ini pun do surau sekarang ada pega. Tapi kuda macam ni ada. เสียเสียพี่ตัวรูปย่อเรื่องเดียวที่ขณะกูอีกทุกคนรูปย่อหน้ามาอุปนิสัยสิบป้าตัวที่ยกวิถุเรื่องจันโอโหนี่เป็นอะไรก็ยกทุกมาเยอะจันโออะไรเปลี่ยนเลยนิพพานายโยอันนิพพานายโยอะไรเปลี่ยนเลยอะไรเดี๋ยวไม่ได้นามเลยก็สามสิบจันโอโยไปจ้าลูกเสียงพี่น้ำมาทารีอากูอ่ะกูตัวป้าแล้วจันโออะไรจำสิรุตองรับบ่อะไรยกอัตถาวิดันเนสัยสิบป้ามารูปแบบขนาดลูกคอร์รับบ่อะไรตาเราที่อย่างนู้นเลย เนปานายุสระบาลีสุพยามีวัมสุพรหมายุติบ่ยุสิสิบป้าลิกาลีเนติติติเลยบูดาปตากอบาฮาซีอาเนปานะบูดาสระมาบูบูจิเลบาทวิเดโซอาบวายโอปตาดาสระกังอุกุสักุตอดากานะเจงวากายะดากะกอสระยุลิลิกุเลสิเดคนักุเลสิเดหุเนียพิโอเกเรสุโรลิดากะกอสระยุดากะ จนเราภาวะโยอธินิอามานะดากาฮาราโยดาซีวะดาอะไรดาอาลิสุโอโคลอาโยเนบอโอซาฮาราโยโยซาเรกูจนเราเจตหามิสุลิงาเลนิติติติดาเนปานาโยอันเนปานาโยซาเอดีจนเราโยตูดีเอราเดนิตองเลอากาเปเตเซวินะทวีสระกาอากาตาเปเตเซดาโฮเนียลีจนเรากายวิญญาบุซิวิญญาดาริจนเราเปียกเราลูดาซูซา คนนี้เราดูสุสวรรค์เนาะเอรินนี่เป็นเชียงพยาบาลสรุปจันทร์ว่ารูปันลพูดารูปันมูดิตามูดูตานับรองการกามิญาตาแต่ก็จันทร์ว่าอันนี้พันละยุติรูปันลพูดาสระยุติเอ่อรูปันลพูดาสระยุติเอ่อโอบานิจิน แต่ก็ยุดด้วยดุนยันเต็มหมดเจยุดด้วยขันยันเจเป้าเบี้ยวอะไรสุระรูปันละหูตาสุระก็เสียดีอ่ะป้อบ้านนี่เลยสุระก็โอเคลูกผู้ดูเสียงเดียวก็ดานาดีลาบ้านอะไรดูโลกละกันลูกตู้มาเจนับพ่อยาเสียงกูยาวละกันเลยสูรุษเชนตู้เอ๋ยยกเลี้ยดีฮะเลยป้อบ้านดุนยันนี่เลยมาดูเราเลยแต่ตัวกับพี่ดีวารีนมียา เนี่ยลูกสุขีโยโยกุจิเลเดกวันตุจิอะไรเสียดจานเนี่ยปงพามินฮาริยามจิมดานะพินเนี่ยที่ลูกปู่กูรีจานรอรูปันละพูดาสุรกะเสกเลยโอ้บ้านนี่นะมุรุดาสุเมียนติลูกอาการเต็มเว้นดุนยันเดเรสกะลาริอาจันโรที่กูตัวกังหูเดปีส่งนี่เรื่องการมีญาติสุรกะรอตัวมิมิเอจุดเด่นพิจารณาดานาติลาบานเรื่องพิลุทารังขมา ตัวเสียแทนมาอดอดันเจนนั่นเองค่ะตัวเนียทายาลากาที่แกงกีบเดฮัตอัพเลยเพราะว่าจะสวาร์โรโอโอเนบอกดีลูกโอสุดมาแต่ตะโคดียาวปลาอะไรเยี่ยนนี่เป็นคือมันเราดูดีนเซนจ์มาที่เอาการรอดูโซดียาวเบสโซลูชันเจนนี่ลูกยาคัวบ้ามันไม่รู้ทายก็คัดที่เรื่องกองทองเนี่ยตัวกองเทเบิลนี่ลูกยาเอร่ามีว่ากู้ตัวกองอายามาตัวก็อเมริกากองเทเบิลพี่เนี่ยวิตัวตัวเจนนั่นเนี่ยเด็กเนี่ยเราเลยการมีญาติลูกคน ตาเราจะรู้โยบายใจปลาละมาเลยเอราเลวจันโรนั่นที่ชอบโยบายเนี่ยนั่นคือการการจ้องพี่ตัวโยดีเลยดีโยดีก็จันโรการเสกูดูอาหารสุริธรรมการจ้องพี่ตัวโยดีอะปตาดาโยจันโรยิ้มเสียโรนารุนนักข่าวนุสราเดียการจ้องพี่ลาเร่จันโรยาวจามีมาพี่ลาเร่การจ้องพี่ลาเร่จันโรลาซีวิจาจันโรเอเตะนอบรอกจันโรฮาริยะเอราเดนนวากรรมจ้ะบารุนนวากรรมจ้ะกูกูเลย ปัจจาระงาโกดานนักคู่สรคนนักคู่ชิคู่โกกูเอดิโยโกกูอาโดเรกันจังพิลาระบาเดสโอกันลิกันสุรากาจันโรเสดนาบอเอรอเอรินยาลิมาตดียาลูจันโรกันสุราเลวจันโรเปียกันนามิโอชิดาวูกันนามิโอเรตะคู่อาจันโรตาฮาสัตตะกัน เอร่าเรียนเล็กๆเยอะมาตบบ๊อบนั่นก็นั่นเนี่ยคณิตศาสตร์เอร่าลีเรียจันรุเราประธานประธานบ้านยอดเราเรียนลามาบ้างลาลีเรียกูเรียนจูบเรียนตีทาร์กเก้าเนาะ
အဲဒီမှာလည်းပဲကျွန်တော်တို့စန္ဒဆိုတာလေးကိုအရင်နည်းနည်းပြောထားအောင်ပါစန္ဒမှာလည်းသုံးမျိုးရှိတယ်ကျွန်တော်ကာမိစန္ဒကာမိစန္ဒနောက်တစ်ခုကဓမ္မစန္ဒနောက်တစ်ခုကကတုကမြတာတဲ့အဲ့ဒါလေးနည်းနည်းအရင်ရှင်းလိုက်လို့ရှိရင်ဟိုမှာပို့ပြီးတော့သဘောပေါက်ကတုကမြတာအဲ့ဒါဘာကိုပြောရလဲဆိုတော့စန္ဒကိုအရင်ကျွန်တော်ကပြောကြမယ်စန္ဒကိုပြောလို့ရှိရင်စန္ဒ၃မျိုးကာမိစန္ဒဆိုတော့ကျွန်တော်ပြုထုရှင်နေလေမြင်တာတွေကြားတာတွေနိုင်ဆိုတာကာမဂုဏ်အာယုန်တွေပေါ်မှာလိုချင်တတ်မှတ်မှုရှိလာပြီဆိုရင်နည်းနည်းလေးပဲရှိရှိများများလေးရှိရတာကာမိစန္ဒအဲ့ဒါအဲ့တော့အဲ့ဒါနဲ့ပတ်သက်လို့ဟိုခုနေပေါ့တဘာဝကြတဲ့ practical ဥစ္စာလေးကိုပြောပြမယ်ဆိုလို့ရှိရင်ဒီမှာတော့အမျိုးသမီးနှစ်ယောက်ရှိတယ်ဆိုတော့တယောက်ကတော့စိတ်နေရွှဲလို့တီးလို့ဝတ်ထားတာတော့ဘုပ္ပေအင်းအမျိုးသမီးရလေစိတ်နေရွှေနေနဲ့လောဘတွေကတော့ကြမယ်မထင်ပါဘူးသူကအဲ့ဒီမိမောက်တော့ဝေဖန်တဲ့အိမ်ပေးရအမျိုးသမီးရဘုပ္ပေကစိတ်နေရွှေတွေဝတ်နိုင်စားနိုင်လို့သူကဝတ်တာလေသူပါသူအဲ့ဒီဘက်ကနေတော့ဒီအမျိုးသမီးရတဲ့လောဘဒေါသတွေကာမိစန္ဒတွေဒီကာမကောအာယုန်တွေမချော့နိုင်ဘူးကာကြီးရလဲအကောင်ကြီးရှိတယ်ဘာညာပေါ့လေသူကပြောတယ်အဲ့သူကကာမိစန္ဒရှိတယ်ပေါ့ဒီဘက်ကအင်းအမျိုးသမီးရတော့လေตัวโมหิงก็ไม่ซ่ายายไม่หนีไหนวะ3เยตะกาโมหิงก็ซ่ายามาสุดတော့บากว่าแล้วဆိုရင်အထူးလိုပဲကာမင်းစမိုဟင်းကစားခြင်းနဲ့စိတ်နဲ့စိတ်တွေရွှေတွေဝှက်ခြင်းတဲ့ဝက်ကအထူးလိုပဲဝိတုမတီးရီယယ်တွေသာကွာသွားလို့အဲ့တော့ဒီဘက်ကဆင်းရဲတဲ့မိမဟိုဘက်ကညာချမ်းသာတဲ့မိမတော့ဝေပန်းနေတာမလီကာမိဆန္ဒလောဘတွေကများလိုက်တာသူကတော့မိုဟင်္ဂါကိုသုံးရမစားရင်မနေနိုင်ဘူးဆိုရင်အဲ့ဒီမိုဟင်္ဂါစားခြင်းနဲ့မိမရဲ့စိတ်ကာမိဆန္ဒနဲ့အဲ့ဒီဟိုဘက်အင်ကအမျိုးသမီးစိတ်နေရွှေဝင်တဲ့ကာမိဆန္ဒအတူတူပဲဆိုတော့ပြောချင်တာအဲ့တော့အဘိဓမ္မာအဲ့လိုတွေ့တာလူတွေကထင်နေတာဟာဒီလိုခါတဲ့နည်းနည်း flashy လို့တော့မှဒီလူကလောဘတွေရှိတယ်ကာမိဆန္ဒရှိတယ်ကိုယ့်အိမ်မှာကိုမိုဟင်္ဂါမစားရမနေနိုင်ဘူးstrictly can dancing ကိုမကြည့်ပဲမနေနိုင်လို့ဆိုရင်ကာမစန္ဒအတူတူပဲဒါအိုကျွန်တော်ကပြောဆောင်းပြောတာမဟုတ်ကျွန်တော်အရင်ကအာ master chef ကိုမကြည့်ရရင်မနေနိုင်ဘူးဆိုရင်ကာမစန္ဒပဲလေမက်ဆီယာအဲ့တော့ဘာတွေပဲပြောပြောအပြီးဒီမှာ point of view ကရှိမယ်ဆိုရင်သူက material ကိုသွားပြီးတော့မကြည့်နဲ့အထက်ကစိတ်စန္ဒလေးကဖြစ်လာပြီဆိုလို့ရှိရင်ကာမိစန္ဒအတူတူပဲသူ့ဟာသူစိတ်လို့တီးအောင်ဝင့်နေဝင့်နေမဟင်္ဂါစားခြင်းနဲ့မနေနိုင်တဲ့စိတ်နဲ့အဲ့ဒီမိမရဲ့လောဘစိတ်ကာမိစန္ဒစိတ်အတူတူပဲဆိုတော့ပြောပြချင်းလို့အဲ့ဒါကိုကျွန်တော်သိလာတော့ဘီးမာရီတင်တော့အဲ့ဒါကြီးရှင်းရှင်းလင်းလင်းသိသွားတယ်နမို့ဆိုကိုကလည်းဟုတ်ပါရဲ့ဒီမိမမလင်းတော်ဝိတ္တစားတာအဲကိုကတော့ဘာမှကာမိစန္ဒမရှိတယ်လို့ဖြစ်နေတာမှန်ကိုကလည်းအတူတူပဲဆိုတော့ပြောပြချင်းလို့အဲ့တော့ကာမိစန္ဒစန္ဒဆိုတာအဲဒီကာမိစန္ဒဆိုတာကာမဂုဏ်အာယုန်နဲ့ပတ်ဓမ္မစန္ဒဆိုတာအခုကျွန်တော်တို့ဓမ္မမိတ်ဆိုတော့အပြီးမာရီတတ်ခြင်းနဲ့သောတာပန်နေဖြစ်ခြင်းနဲ့အဲ့ဒါဓမ္မစန္ဒလို့ခေါ်တယ်။နောက်ကတုကမြတာဆိုတာလုံချင်ယုံမြလေးလုံချင်ယုံမြလေးဆိုတော့ဥမာအဖြစ်ကျွန်တော်ကစကားတွေပြောလေချောင်းချောက်တယ်ရေလေးတောက်ခြင်းနဲ့စိတ်ကလေးဖြစ်လာတယ်ဆိုရင်အဲ့ဒီစန္ဒလေးကရေတောက်လိုက်တယ်ကော်ဖီတောက်လိုက်တယ်ဆိုရင်အဲ့ဒါဘာမှကျွန်တော်တို့ကဟိုအချိုးပေးစရာအကြောင်းရှိတာကတုကမြတာဆိုလုံချင်ယုံမြဖြစ်တဲ့စန္ဒလေးအဲ့ဆန္ဒသုံးမျိုးရှိအဲ့ဒါနဲ့ပတ်သက်လို့ဒီကနေဆက်သွယ်ပြီးတော့ဒီဆန္ဒတွေများလာရင်ကံဆိုတာဖြစ်လာတယ်သဟဇာတကံဒါလေးကကျွန်တော်သိထားသဟဇာတကံဆိုတာကအတူတကွပေါ့သဟဇာတအတူတကွဖြစ်လာတဲ့ကံအဲ့အဲ့တော့ကံနေမှာနှစ်ခုကျွန်တော်ဗုဒ္ဓဘာသာတွင်အမလေးဘာဖြစ်ဖြစ်တိုင်းပြီးခဲ့တဲ့အတိတ်ကကံအဲ့လိုလဲပြောချလို့မရအဲ့ဒါဆိုရင်ကံကိုပုံရိပ်ယုံချတယ်ဆိုရင်ဒါလည်းမှားနေတယ်ကံကြောင့်အကုန်လုံးဖြစ်လာတာမဟုတ်ဘူးတဲ့ကံနှစ်မျိုးရှိတယ်သဟဇာတကံဆိုတာကပြုတ်လောက်တာပဲအခုနကျွန်တော်ပြောတယ်ဟာကျွန်တော်ရေလေးတောက်ချင်လို့ရေတောက်လဲဆိုတာအဲ့ဒီကျွန်တော်ပြောနေချိန်မှာကျွန်တော်နဲ့အတူဖြစ်လာတဲ့ဒီကံလေးဟာအဲ့ဒါသဟဇာတကံဘာမှအကျုံးပေးဘူးနာနဲ့ခဏိကကံကျတော့အဲ့ဒီဟာကတိတ်ကိုအကျိုးပေးတာပေါ့ကျွန်တော်ဇော9တန်းရှိတယ်ပထမဇောတတ္တမဇောဒီကအလယ်ဇော5ချက်ဒီမှာ5ခုရှိတယ်ပထမဇောနောက်ဆုံးဇောအလယ်5ချက်ဆိုတာ5 6ခုပေါ့ဒီပထမဇောကအကျိုးပေးရင်အခုဘုရားမှာအကျိုးပေးတာနောက်ဆုံးဇောကအကျိုးပေးရင်နောက်သူဒီဘုရားပေးနောက်တစ်ဘုရားကတ်ရက်ကိုသူအကျိုးပေးတယ်အလယ်5ဇောကယဟန္တာမဖြစ်မချင်းနိဗ္ဗာန်မရောက်မချင်းဘဝအတိုင်းမှာအကျိုးပေးတဲ့အာနိသင်ရှိတယ်သိကြောက်စရာကောင်းတယ်နာနဲ့ခဏိကကံလာမှာအဲ့တော့နာနဲ့ခဏိကကံဘာလဲလို့ဆိုတော့လက်တွေ့ကျွန်တော်ကပြောလိုက်လို့ရှင်ပို့ရှင်းသွား
တော့ကျွန်တော်ခုနသဟာသနာကံဆိုတော့ကျွန်တော်ပြောပြီးပြီပြောပြီးပြီဆိုတော့အခုကကျွန်တော်တို့ကဆိုပါတော့ဓမ္မမိတ်ဆွေတို့ကျွန်တော်ခုနတိုင်လေးတွေပေးထားတယ်ကျွန်တော်ကအခုစာရီသင်နေတော့စိတ်ထဲမှာအကြံဖြစ်လာတယ်ကျွန်တော်ဖြစ်လာတဲ့အကြံကိုဓမ္မမိတ်ဆွေတို့ဘူးမှမသိဘူးဆိုပါတော့ဥပမာညာနဲ့ခဏိကကံကိုပြောပြီးတော့တခါတည်းအိဗေပေါက်သွားအောင်လို့ကျွန်တော်အိမ်မှာစာရီရေးနေနေဩဟာရယဝိထုကတော့တော်တော်လေးအရေးကြီးတယ်နာမိတ်ဆွေတွေတော့ဟာရယဝိထုမှာအမြဲမြည်တဲ့စိတ်တွေရှိတယ်ရံခံရံခံမြည်တဲ့စိတ်တွေရှိတယ်အာရယစိတ်မှာမနောတကရှိတယ်သောတာပန္တိမိတ်ဆွေစိတ်တွေတည်တယ်ဒါတွေကငါဘယ်လိုမှတ်မိအောင်လုပ်ရမလဲကိုယ့်ဟာကိုအပင်မခံပြီးတော့ရှားစင်တော့ကိုယ်လှုပ်ထားတော့ကိုယ့်ဟာကိုဇရာလေးတွေနဲ့ပုံလေးတွေနဲ့မှတ်မိအောင်ကိုယ်လှုပ်ထားတော့အခုစိတ်ကူးဖြစ်လာတယ်ငါဓမ္မမိတ်ဆွေတွေငါအပင်မခံပြီးတော့ငါလှုပ်ထားရတယ်သူတို့အလဲတူတားတဲ့ပဇာတဲ့ဇုံးနဲ့ခွန့်တလို့ငါပြေးလိုက်လို့သူတို့ကလည်းတိတ်လဲစားလဲကြက်တာမဟုတ်စားမေးလဲမရဘူးပြောထားတယ်အဲ့ဒီတော့ငါသူတို့ပြေးတတ်သလားမလိုပါဘူးငါဘာငါပဲထားလိုက်ပါတော့သူကသူစူတိုင်းနဲ့သူကပြောပြလိုက်ပြီးရောပေါ်လို့စိတ်ကလေးဖြစ်လာရင်ခန္ဓာနဲ့ခဏိကကံမကောင်းတဲ့စိတ်ကလေးဖြစ်သွားတယ်ဓမ္မမိတ်ဆွေတွေကိုလွယ်လွယ်ကူကူရပါစေဆိုတဲ့စိတ်မရှိဘူးဒါစိတ်ပုတ်လို့ခေါ်တာပေါ့ပြောမယ်ဆိုအဲ့ဒီစိတ်ကလေးဝင်သွားရင်အဲ့ဒါနာနဲ့ခဏိကကံအဲ့ဒီကောင်ကကျွန်တော်အချိုးပေးမှာဘယ်အထိအောင်အချိုးပေးမလဲဆိုရင်ကျွန်တော်ကယဟန္တာမဖြစ်မချင်းတန္တရာမှာဖြစ်တဲ့ဘဝမှာအဲ့ဒီကံနဲ့လိုက်နေတယ်ကျွန်တော်အချိုးပေးမယ်ဆိုတော့ကျွန်တော်နောင်ဘဝဘဝတွေမှာစာတင်တဲ့အခါမှာသူများတွေကနေတရက်ကျရမယ်ဆိုတော့ကျွန်တော်ကတစ်လကျယူရမယ်ဟိုဆုလပန်တို့လို့အဲ့ဒါနာနဲ့ခဏိကတိတ်အရေးကြီးတယ်လို့ပြောတာအဲ့တော့ဒီလိုမကောင်းတဲ့စိတ်ကလေးဝင်လာပြီဆိုရင်ဝင်လာမှန်းသိတာနဲ့တပြိုင်နက်အဲ့ဒါကိုပယ်ဖြောက်ပြီးတော့အဲ့ဒါကိုတခါလေလွန်သွားအောင်ကိုကစူးစမ်းပြီးတော့ပယ်ဖြတ်ပြီးလို့ရှင်အဲ့ဒီကောင်ကကျိုးမပြေတော့ဒါမကောင်းတဲ့ဘက်ကကောင်းတဲ့ဘက်ကတွေ့မယ်ဆိုရင်လေဩငါဓမ္မမိတ်ဆွေရဲ့အသက်တရားလဲသူတို့30ရင်ကြော်ပြီးဟဲ့ငါလိုပဲသူတို့လက်တက်ခဲဖြစ်မှာပဲတိပါစေလွယ်ကူတဲ့နီးလေးတွေတော့ငါထွင်ပြီးတော့ပေးမယ်ပုံလေးတွေနဲ့ငါပေးလိုက်လို့ရှင်သူတို့ခင်ဗျာအ ਨੇ စုံလွယ်လွယ်ကူမှတ်ရမှာပါပဲငါပင်မနာကိစ္စမရှိအောင်ဆိုတဲ့စိတ်ကလေးဖြစ်လာလို့တကယ်လက်တွေလုံးလိုက်မယ်ဆိုရင်အဲ့ဒါလည်းနာနဲ့ခဏိကကံပဲအဲ့ဒါကျွန်တော်ကိုအဲ့ဒီကံကဘဝဘဝတွေမှာအကျိုးပေးနိုင်တယ်သူများတွေကဒီတလချက်မယ်ဆိုတော့ကျွန်တော်တည့်ရနေချက်လို့ရမယ်ဟာကျွန်တော်ကအကယ်လို့ဟိုစာအုပ်တွေပါဒီကျွန်တော်လို့ဆိုရင်ကျွန်တော်ကူညီမဲ့လူတွေများအဲ့ဒီကံကအများကြီးကျိုးပြရအောင်နာနဲ့ခဏိကကံကိုပြောချင်လို့အခုကျွန်တော်တို့ဖြစ်နေတဲ့ကျွန်တော်ဘဝကိုကြည့်လူတွေကကျွန်တော်ပုံမျိုးเนาะကျွန်တော်ဖြစ်ကြတယ်အဲ့ဓာတွေကိုကျွန်တော်တို့ကဘယ်လိုထင်နေလဲဆိုတော့ကံတွေကမသိဘူးစာမတင်တော့ဟုတ်ကျွန်တော်တို့ပဲကြည့်လေဒီမျက်စိဒီနှာခေါင်းဒီရက်တခါတခါကျွန်တော်ကြည့်တယ်ကိုယ့်ရုပ်ကိုလို့ပေါ့မှန်တယ်မအိမ်ရမျိုးပြီးမှုကြည့်လိုက်တဲ့ခါကျတော့အော်ငါအရက်ကလေးကလည်းပူပူလေးဘိုက်ကလေးကလည်းဖောင်းလို့ထိမှလည်းဘာမှမရှိတော့ဘူးဆိုငါနဲ့တော့ပုံလေးကသိုးလိုက်တာကိုကကိုအဲ့တော့ကိုကဘာလို့ဆိုအဖေမျိုးကအပြစ်တင်ခြင်းသေးတာငါမိဘတွေများမွေးနဲ့လိုက်တာတော့ပုံစိုးပန်းစိုးလေးအဲ့ဒါကိုကံကိုကမသိဘူးကိုကတဖေမေကကိုကိုမွေးလိုက်လို့ဒီလိုအရာမောင်းဒီလိုရုပ်ရည်လေးဖြစ်လာတယ်ဆိုတော့ကိုပဲကိုကမြင်နေတာစာရီတင်လိုက်တော့မှဟာသူတို့နဲ့ဘာဆိုင်လို့လဲငါကငါလှုပ်လာခဲ့တဲ့ကံနေနာနဲ့ခဏိကကံနေကြောင့်ငါဒီကိုကမှဒီလိုရုပ်ရည်ရိုးလေးဖြစ်လာတာဒါတော့မှနော်အဝိစားဝိထားလို့ကြည့်ပြောရှိပြောအဝိစားမရှိရင်မလေးပုံစိုးပန်းစိုးဒါတွေကိုအဲ့တော့ကျွန်တော်တို့ကစားတင်နေဆိုတာအဲ့ဒါတွေတည်လာအဲ့တော့အပိမာရီတင်တော့မှအော်ငါမိဘတွေနဲ့ဘာမှမဆိုင်ငါကငါလွတ်လို့ငါကိုတရုပ်ပေါ်လိုက်တာငါပြီးခဲ့တဲ့ဘဝတွေငါရဲ့စိတ်တွေသဘောထားကိုကြည့်ပြီးတော့ငါဒီဘဝမှာဒီလိုပုံပန်းဖြစ်လာတာပဲဆိုတော့နားလည်သွားတယ်အဲ့လိုနားလည်နေဆိုမှအော်ဒီပါလေအပြင်ပြင်အရင်တော့ကစာမတင်ထိုင်ဒါကိုကဘာမှမတည်ပဲနဲ့ဘလိုင်းမိဘဒီမျိုးတော့မွေးတက်လိုက်ကြတာမွေးပါလားလှလှပပချောချောမောလေးအခုတော့မဟုတ်ဘူးအဲကိုကကိုအဲ့တော့ဒါကိုကျွန်တော်ပြောချင်လို့နာနဲ့ခဏိကကံဆိုတာကဖြစ်ပေါ်လာတဲ့အနာနာဆိုတာကအတိအကျတော့ခဏိကဆိုတာအဲ့ဒီအချိန်ခဏလေးမှာဖြစ်ပေါ်လာတဲ့ကောင်းတဲ့စိတ်မကောင်းတဲ့စိတ်ကတိတ်အရေးကြီးတယ်လို့ပြောလို့နာနဲ့ခဏိကကံအဲ့ဒီအချိန်ခါမှာကောင်းတဲ့စိတ်လေးနဲ့ယောနိတော်မနတိကာရဝင်ပြီးလှုပ်လိုက်မယ်ဆိုရင်ကုသိုလ်တွေအများကြီးဘဝပေါင်းဘဝပေါင်းများစွာအကျိုးပေးတယ်။မဟုတ်တဲ့ကျွန်တော်တို့မကောင်းတဲ့စိတ်လေးနဲ့ဝင်ပြီးတော့လှုပ်ပြီးလို့ရှိရင်လည်းဘဝပေါင်းဘဝပေါင်းများစွာဒုက္ခပေးတယ်တဲ့။အဲ့ဒါလေးကိုသိစေချင်လို့အဲ့တော့သဟာဇာတကံဆိုတာကဘာမှအကျိုးမပေးဘူး။ခုနကလိုရေတောက်ချင်လို့ရေတောက်လိုက်တယ်၊ရားလို့ကုတ်လိုက်တယ်ဒါတွေကဘာမှအကျိုးမပေးဘူးတဲ့။အကျိုးပေးတာကအဲ့ဒီစိတ်။ဒါကြောင့်လို့များစွာဘုရားကျွန်တော်တို့ပြောတယ်မလား။တဘပါပတအာကရဏနဲ့မကောင်းတာတွေဘာမှမလုပ်နဲ့ဘုရားဘာသာရဲ့ရည်ရွယ်ချက်က
kudalatra upatantra kaung na di so akong lo a ye ji da ga ta sait do priyo dabanan sait kle wo phyu aw pha de yauk thoe bu ma lo sait thoe bu lo sait thoe mi so lo shin bwa dai bwa dai ma di kan ko a chu pe twa lo shin phit lya bwa dai ma bwa tan pat di so la akong lo a pye song twa de yaung chano lo a ya ri le la de khan ja lo oh nga sait kle wo a mye dan nga phyu aw sin aw chu sa pi lo thai kaung ne so la lo pyo pya di lo a kan ni ma na myo shi da sli wo bu li a nen nen le chano lo ho chong dai lo chano pyo ya lo kan na myo shi de de da sa da kan na ne khni ya ka di kan nga chao sia kaung ne da ga lo ba ma chano lo a chu ma pi da kan chang phit de yauk de da li ya ko ti yo me yauk pai cha de khan ja lo dama mai sui do chano lo a tei sai le la lo ma da sai chang phit de yauk de so na ka ya wi nya wi si wi nya sai sa yauk de sai ne u lu chang phit de yauk de atan ga chano sai ne u lu yo phit da sai ge u lu ye ahara chang phit da de ya yun ra du mo lo hu da ro mu du da ro ai ha ri da ri ya tong gu chang phit da le gu chang phit da kan sai u lu ha yang phit da ga a wi nei bo gan a ka ta a wi nei bo gan so ra ga le chano lo yauk tu khu tu khu ma a mye nan shi khu ma shi khu a pa de a wi nei bo gan so ra ga chano ma bu ji le gu pi ro ga won na gan na yat da ai ha ga chano a wi nei bo ga ဒါရီအခုနေဓမ္မမရှိလို့ပြောရင်အကုန်လုံးရှုပ်ကုန်မှာဝဏ္ဏကန္တာရတ္တအဲ့ဒီဟာတွေကကျွန်တော်တို့အဝိနေဘောကရုပ်ဆိုပြီးတော့ကျွန်တော်ခေါ်ရတယ်ဆိုတော့ဒါရီကအတာလေးထားတာဝိတ္ထုဘိုင်းမှာလာမှာဘုရားဒါနည်းနည်းလေးသူကဒီဝိတ္ထုနဲ့ပတ်သက်လို့သူကပါလာလို့ကျွန်တော်ကပြောပြတာနိကျွန်တော်ပြောချင်တာကကျွန်တော်ပဲပုံနေမှာဒါဝိတ္ထုတွေရတယ်လဲဆိုတော့ကာမဘုံမှာတဲ့ဝိတ္ထုက6ခုစလုံးရပါရီရလဲဆိုတော့ကာကုဏလိုပတာရယုတ်ငါးခုနဲ့ဟာရီယဝိတ္ထုဆိုတော့၆ခုစလုံးရတယ်ရူပဘုံကပြမရီကြတော့၁၀ခုနဲ့သောတာနဲ့ဟာရီယ၃ခုရတယ်အရူပဘုံကြတော့ဘာမှမရဘူးတဲ့သူကယုတ်ကိုမရှူနိုင်နေနဲ့ဆိုတော့သူတို့ကအဲ့တော့မျက်စိလိုကိုခန္ဓာလည်းဘာမှမရှိလို့ကြောင့်သူတို့ကဘာမှမရဘူးပေါ့ဝိတ္ထုယုတ်တွေဘာမှမရဘူးတဲ့အဲ့တော့လင်္ကာလေးလည်းရှိတယ်ဝိတ္ထု၆ဆုံးကာမဘုံအကုန်ရသည်ဒါကျွန်တော်၆ခုကရတယ်ဆက်သောနှစ်တန်ဆက်ခုနဲ့သောတာဟာရီယံသုံးတန်ရူပမှာတဲ့ရူပဘုံမှာတော့ဓာတိရတယ်အရူပမှာဝိထုဟူမြူမြမရှိပါတဲ့အရူပမှာတော့ဘာဝိထုမှမရှိပါဘူးတဲ့အဲ့တော့ခုနကျွန်တော်တို့ပြောတဲ့နှလုံးသားထဲမှာပုံညက်ရှိလောက်ရှိတဲ့တွင်းလေးထဲမှာအယောင်6မျိုးနဲ့ရှိနေတဲ့တွင်းဆိုတာလေးကိုလေအဲ့ဒါကတော့ဘုဒ္ဓအနေနဲ့အဲ့တော့ဒီမှာလင်္ကာလေးလည်းရှိတယ်သူကနိမြန်ယာကဒေါသမေညာတာစီမောဟတက်ကပေတက်ကဆိုဝိတက်ကဆိုကြံစီတာအကြံစီများနေတဲ့လူကပဲတဲ့ပဲနောက်ရင်နဲ့တူတယ်အဝါဆွင်တရာတရားများနေတဲ့လူပညာဆိုပြုတ်ပြက်ပြက်ဖြစ်တဲ့အယောင်ထွက်တဲ့ဒါတွေပေါ့အဲ့တော့ချင်းချင်းနေတယ်ဆိုတာကအဲ့ဒီပုံညက်စိတ်တွင်းလောက်မှာရှိတယ်တွေးရောင်လို့ကြည့်တော့ရဲတောက်နေတယ်ဆိုရင်တဲ့ဥပမာအမြင်ခေါင်ရမ်းပန်းလို့ပေါ့ခက်တာလေခေါင်ရမ်းပန်းကရောင်ဆုံးရှိတော့ပြောတော့ခက်တယ်အဲ့တော့ဟိုသူတို့အထာကထာဆရာတော်တွေသူတို့ရေးတဲ့အချိန်မှာသူတို့ကအနီးနားကျတော့ခေါင်ရမ်းပန်းတွေ့လို့သူကခေါင်ရမ်းပန်းထည့်လိုက်တာပေါ့အဲ့ဒါကိုကျွန်တော်ကပုံစံမှတ်ပြီးတော့ခေါင်ရမ်းပန်းကဲသူတို့ဒါတွေတော့မယူနဲ့ပေါ့အနီးရဲရဲဖြစ်နေလို့ရှိရင်အဲ့ဒီသူကယာကစိတ်ဖြစ်နေတယ်တဲ့အဲ့ဒီသွေးအယောင်ကမဲကျင့်ကျင့်မဲနဲ့နဲ့ကြီးဖြစ်နေတယ်ဆိုရင်ဒေါသစိတ်တဲ့ခိုက်အနီးကျဲကျဲဆိုတာကတော့အရှင်မတွေပို့ကြည့်တာပေါ့ကျွန်တော်ဇေယျနေပြီးပေါ်ချဆိုင်ရနေဝယ်လာတဲ့အမဲသားတွေဝတ်သားတွေရေနဲ့ဆိလိုက်တဲ့ခါကျတော့မသွေးအယောင်တွေရေနဲ့ကျဲပြီးတော့လေအဲဒီခတ်ကျဲကျဲအယောင်လေးတွေဆိုလို့ဖြစ်နေတဲ့အခါကြလို့ရှိရင်မောဟစိတ်ဖြစ်နေတဲ့စိတ်တွေတွေ့ဝင်နေတယ်အာစိတ်တွေဟိုတွေးဒီလေးဝိတက်ကတက်ကဆိုတော့ဝိတက်ကပဲနောက်ရေလို့အဲ့တော့ပဲနောက်ပြုတ်ပြီးတော့အရေးကြည့်လို့ရှိရင်အဲ့ဒီလိုအရေးလိုနောက်ချုပ်နေတယ်တဲ့မဟာလေးကားပန်းကဲသို့ဝါတော်ရှင်တော်မဟာလေးကားပန်းကျွန်တော်လည်းမမြင်ဘူးအဲ့တော့ဝါတဲ့အစင်းဆိုတရာစိတ်ရှိတယ်တဲ့ပြိုးပြိုးပြပြအယောင်ထွက်လို့ချင်းပညာရှိတယ်တဲ့ပညာစိတ်ဖြစ်နေတဲ့အချိန်ပေါ့ဒါတွေကတော့ဘုဒ္ဓရအနေနဲ့ကျွန်တော်သိဖို့ပါပဲအရေးကြီးတာဟာရလေးကျွန်တော်သိရမယ်အဲဝါရတာဒီမှာလေမနောတတ်တဲ့ပင်စဝိညာဏတတ်မနောဝိညာဏတတ်ဘာတွေကွာတယ်လဲတဲ့မနောတတ်ဆိုတာလေအဲ့တော့အဲ့ဒါလေးကကျွန်တော်အနေနဲ့ကရှင်းရမယ်ဒါဓမ္မမိတ်ဆွေတို့ဝိတိတင်တော့မယ်ဆိုရင်အဲ့ဒီ၃ခုကကျွန်တော်ကတေချာနားလဲမှာတေချာနားလဲမှာအဲ့ဒီဟာနဘာတိကမနောဒတ်မနောဒတ်နောက်တစ်ခုကကျွန်တော်ဟိုပင်စဝိညာဉ်ဆိုတာပင်စဝိညာဉ်ဆိုတာထုံပြောလိုက်တာလေအမှန်စက္ခုဝိညာဉ်ခေါ်လို့လည်းရတယ်သောတာဝိညာဉ်ခေါ်တယ်ကာဏဝိညာဉ်စေမဝိညာဉ်ကာယဝိညာဉ်ဆိုတော့အဲ့ဒါကိုထုံပြီးတော့ဒီပင်စဒွါရပင်စဝိထုမှာဖြစ်လို့ပင်စဒွါရကျွန်တော်ပင်စဝိညာဏအဲ့ဒါလေးတွေကဘယ်လိုကွာသလဲဆိုတော့ကျွန်တော်ကသိရမယ်ပင်စဝိညာဏတအောင်မနောဝိညာဏတ
အဲဒီတော့စိတ်နဲ့ပတ်သက်လို့အဲ့ဒီသုံးခုကကျွန်တော်ကသိရဝိညာဏဓာတ်မနောဓာတ်ဆိုတာကလေအဲ့ဒီမှာကျွန်တော်ပြအခုကျွန်တော်ဝိသိစိတ်တွေဝိသိစိတ်ဆိုတာကဓမ္မမင်းဆိုအကြံပြင်းပေါ့ဒီပတာရယုတ်တွေကို၅ခုမျက်စိ၅နှာခေါင်းပါးစပ်ခုအဲ့ဒီဝိတု၅ခုကနေပြီးတော့စိတ်တွေဖြစ်လာတာကိုကျွန်တော်ဝိသိစိတ်ခေါ်တယ်အဲ့ဒီဝိသိစိတ်ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီမျက်စိကြီးကအတက်မရှိတဲ့ကြောင့်သူကမသိနိုင်ဘူးအဲ့တော့စကုဝဉ္ဇဉ်စိတ်ကလေးဖြစ်ဖို့ဆိုတာမနောတဆိုတဲ့စိတ်ကလေးကနည်းနည်းလေးအကူလိုက်ပေးရတယ်အကူမလိုက်ဘဲနဲ့ဒီရုပ်တွေဖြစ်တဲ့မျက်လုံးကြီးကဘာတွေဖြစ်နေဆိုတော့သိတာပေါ့အဲ့လိုသာသိကြမယ်ဆိုလို့ရှိရင်ခုနကျွန်တော်ပြောခဲ့တဲ့လူနေကောင်ရဲ့မျက်လုံးကြီးကိုထုတ်ပြီးစပွဲပေါ်တင်ထားအဲသူကလည်းစကုဝဉ္ဇဉ်စိတ်တွေဖြစ်မလားလို့မေးမဖြစ်တော့အဲ့တော့ကျွန်တော်တို့လူအသက်ရှိနေတဲ့လူတွေမှာဒီမျက်စိတို့နားတို့ကစကားပြောတော့တာစကုဝဉ္ဇဉ်စိတ်စကုမှာဖြစ်တဲ့စိတ်လို့ပြောပေမဲ့လို့အဲ့ဒီစိတ်ကိုနောက်ကနေပံ့ပိုးပေးနေတာမနောတက်ကမြဲလိုက်ရတယ်။ဟော။ဒါရှင်းတယ်လေ။ဒီယုတ်ဝိထုကြီးကဘာမှမသိဘူး။ဒီဝိတ္တစိတ်ကိုဖြစ်ကမနောတက်ဆိုတာလေးကလိုက်ရတယ်။အဲ့ဒီမနောတက်ကဘာမှရှိလဲဆိုတော့ဟာရယဝိထုမှာရှိတယ်။နှလုံးသားမှာရှိတယ်။အဲ့ဒါလေးကျွန်တော်သိရတယ်။ဟာရယမှာရှိတယ်။ရဟရယမှာမိတာကမနောတာအဲ့တော့ဘာဝီတိစိတ်တွေဖြစ်လာသိတယ်လို့ပြောလိုက်လို့ရှင်ဟာရယဝတ္ထုကအမှန်သိတာမနောတာ तू ကတော့ဘာလဲဆိုသိုံမြလေးပဲမနောတာမနောဆိုမနဆိုစိတ်လေမနဆိုတာစိတ်အဲ့တော့စိတ်ကိုလည်းကျွန်တော်ခေါ်တာတွေမျိုးရှိတယ်ဓမ္မမိတ်ဆွေတို့စောင်းတယ်ဓမ္မကြည့်လို့ရှင်စိတ်ကိုအဲ့ဒါကျွန်တော်တို့ကစိတ်တာလို့ရေးတာရှိတယ်တခါလေးစေတောလို့ရေးတာတွေ့မယ်တခါလေရှင်ကျွန်တော်တို့ကမနလို့ရေးတာတွေ့မယ်တခါလေမနောလို့တွေ့မယ်တခါလေနာမလို့လည်းတွေ့တယ်အဲ့ဒါတွေကလေဝေါ်ဟာရတွေအများကြီးရှုပ်လို့အမှန်ပြောလိုက်ရင်စိတ်ပဲအတူပဲမနလည်းခေါ်တယ်မနောလည်းခေါ်တယ်တော့မနောတာဆိုတာလေအဲ့ဒါစိတ်ကလေးပဲတဲ့အဲ့ဒီစိတ်ကလေးကသိုံမျှလေးပဲတခြားဘာမှအပေါ်မရှိဘူးအဲ့လိုသိတဲ့စိတ်ကလေးကဘာမှရှိလဲဆိုဟာရယဝိထုမှာရှိတယ်လို့ပြောဝိသိစိတ်ပါတိုင်းပါတိုင်းမနောတက်ကပါရမယ်။အဲဒီကကျွန်တော်ဒါဖော်မူလာပဲ။ဝိသိစိတ်ပါတိုင်းမနောတက်ကပါမယ်။အဲဒီမနောတက်ကဘာမှရှိလဲဆိုရင်ဟာရယဝတ္ထုမှရှိ။အဲတော့မနောတက်ဆိုတာဘာ၄လဲလို့ပြောတဲ့အခါကြတော့အဲဒီမှာကျွန်တော်တို့ကအာယိစိတ်တို့ပြန်ကြည့်လို့ရှိရင်ပိစဒရဏဝိဇန်းစိတ်ရှိတယ်။တံပတိဆိုင်ကအကုဒလဝိဘမှာတံပတိဆိုင်တစ်ခုရှိတယ်။အာဟိကုဒလမှာတံပတိဆိုင်တစ်ခုရှိတော့အဲ့ဒီတံပတိဆိုင်တွေဆိုရင်အဲ့ဒီတံပတိဆိုင်နဲ့ပိစဒွာရဝိဇန်း၃ခုပေါ့။တရားတစ်ခု၃ခုအဲ့ဒီ၃ခုဆိုမနောတကကျွန်တော်၃ပါလို့ကျွန်တော်ပြောတယ်။ဘာဖြစ်လို့တံပတိဆိုင်တံပတိဆိုင်ရဲ့အဓိပ္ပာယ်ကလက်ခံတာ။အဲ့တော့ဒီမျက်စိကိုဖြစ်လာတဲ့ဒီယုတ်ယူပါအာယုန်တွေကိုသူအตาလေးလက်ခံလိုက်ယုံမျှတာရှိတယ်အဲ့ဒါလည်းပဲပြင်စဒွါရဝေဇန်းဆိုတာကအဲ့ဒါကခုနလိုတမနောစိတ်အဲသူကအကူညီနဲ့သူ့အကူညီနဲ့ယူပြီးတော့ဝင်လာတဲ့အာယုန်လေးကိုလက်ခံလိုက်တဲ့သဘောမလို့သူ့ကိုလက်ခံယုံမျှတိယုံမျှလေးမလို့မနောတက်လို့ခေါ်လိုက်တာအဲ့တော့မနောတက်က၃ပါးရှိတယ်ကျွန်တော်ကအဲ့ဒါလေးတွေကတော့အခြေခံသိထားအဲ့တော့ပြင်စဒွါရဝေဇန်းနဲ့တံပတိဆိုင်တွေနှစ်ခုဆိုလို့ရှင်မနောဓာတ်၃ပါးဒါကျွန်တော်သိသွားပြီ။ဒါပြင်ပင်စဝိညာဏဓာတ်တော့ပင်စဝိညာဏဓာတ်ဆိုတာကပင်စဆိုတာကဘုနာအာယုံ၅ခုလေဝိထု၅ခုမျက်လုံးတို့နားတို့ပါးစပ်တို့အဲ့ဒီပင်စဓာတ်ကအဲ့ဒီဝိညာဏဓာတ်ကြတော့စလုံးလေးကိုကြည့်ဝိဆိုတာလေးကပါလာတယ်။ဝိဆိုတာအထုအထုသိတယ်တဲ့အဲ့ဒီမနောတကသိုံမြားလေးကိုသူကသူ့ထက်ပိုပြီးအထူးသိတယ်။ဒါပေမဲ့သိတဲ့သူရဲ့သိတဲ့နယ်ပယ်အခြေအဝင်းကပင်စဝိထုမှာပဲရှိလို့သူပင်စဝိညာဉ်ဓာတ်လို့ခေါ်တယ်။ဒါပြီးလို့ဝိထက်ထားလို့ဆိုရင်မနောတထက်ပိုပြီးသိတဲ့ကြောင့်မလို့ပင်စဝိညာဉ်ဓာတ်။ဒါပေမဲ့သူ့ရဲ့နယ်ပယ်အခြေအဝင်းဒီဒွါရ၅ခုဟောဝိထု၅ခုဟောပတာဒ၅ခုမှာပဲသူကကျက်စားလို့သူ့ကိုနာမည်ကပင်စဝိညာဏဓာတ်လို့ခေါ်လိုက်တယ်။မနောဝိညာဏကြတော့ဒီပင်စတဲ့ပို့ပြီးဖြစ်သည်မြစိတ်တွေအကုန်လုံးကိုသိလို့မနောဝိညာဏဓာတ်ဝိညာဏပြဝိပိုင်အထူးသိတယ်လို့ပြောတယ်။ဆိုတော့ကျွန်တော်ဒီမှာပြေလာဝိညာဏဆိုပြင်စုပ်ပံကံလာမှာတင်ရှားစွာဖြစ်လာသောဝိသိစိတ်တို့ကိုမနောတတ်တဲ့
nenele atu ti de tbo be. Mano wenyen da, dwi pin sa wenyen 10 ne manoda 3 ba, bao 13 ba do ma chwin da. Chwin do sai. Error, di manoda 3 ba so da ga wiki sai de ma phit de ha re we tu a tat san no. Wiki sai ga dwara 5 ku shi de. No. ဒီ မှာ နှစ် ဖက် ရှိ တယ် မ ကောင်း တာ နဲ့ ကောင်း တာ အကု တလာ ဆို တော့ ဒါ ကြောင့် လို့ ကျွန်တော် တို့က သက္ခု တွေး သောတ တွေး တို့ တွေ ခေါ် ရ တာ ကို အဲ့တော့ ဒီ မှာ က နှစ် ခု နှစ် ခု ဆို တာ မှာ 10 ခု ရှိ တာ ပေါ့ အဲ့ဒီ တော့ ဒါ ကို တွေး ပင်စ ဝิญဉ် စိတ် လို့ ခေါ် လိုက် တယ် ဆို လို့ ရှိရင် တွေး ပင်စ ဝิญဉ် ပင်စ က တွေး က နှစ် ခု ဆို တော့ 10 ခု ပေါ့ အဲ့ဒီ 10 ခု နဲ့ ဒီ က 3 ခု နဲ့ 73 ခု ဒီ 73 ခု သော စိတ် က လွဲ ရင် တဲ့ ကျန် တာ တွေ ကို အကုန် တိ တာ က မနောဝิญဉ်တဲ့ဆိုသူကတော့အခြေအကဲပေါ့သူကတော့အခြေခံသူနဲ့နည်းနည်းလေးပို့တည်တဲ့ပစ္စဝิญဉ်ဒါကဒွါရ၅ခုမှာတယ်သူကနေဘယ်သူကအဟိုသူက အဲ့ဒါလေးရတယ်နည်းနည်းလေးရှုပ်တော့သကုဝိထုဆိုလို့ရှိရင်သကုဝิญဉ်ဖြစ်တာပေါ့သောတာဝိထုဆိုတော့သောတာဝิญဉ်နဲ့တိသွားပြီဆိုတော့ငါးခုရှိတယ်ဒါကိုကျွန်တော်ပင်စဝิญဉ်နာဓာတ်စီသူ့ရဲ့နေပယ်ရဲ့ကျယ်ဝန်းမှုကဒီဒွါရငါးခုမှာပဲသူကသက်ဆိုင်တယ်အဲ့တော့သူကမနောတတ်ထည့်လဲနည်းနည်းပို့တည်တယ်ကျွန်တော်ကြော်ပြောပြီးပြီအဲ့တော့သူကဘာဆိုအားရစိတ်ဒီပဲလေသူကအမှန်အဲ့တော့ ပင်စဝิญဉ်ဓာတ်ဓာတ်ဆိုတာကဒါ10ခုပေါ့အဲ့ဒီ10ခုကဘယ်ကနေလာလဲဒီအာဟိတ်ကုသလဒီမှာနှစ်ခုနှစ်ခုနှစ်ခုလို့၅ခုဆိုတော့ဒါ10ခုအဲ့ဒါအာဟိတ်စိတ်ဒီမှာရှိတဲ့စိတ်တွေကိုပင်စဝิญဉ်ဓာတ်လို့ခေါ်ပါတယ်။အော်မနောဓာတ်ကြတော့ခုနပင်စဒွါရဝိဇန်စိတ်နဲ့တံပရိဆိုင်တွေမနောဓာတ်အဲ့ဒါသူကဟာရယဝတ္ထုမှာဆိုင်တယ်။ဒါကိုကျွန်တော်ပြောတာလေ။မနောဓာတ်ဆိုတာပင
ော့ကျွန်တော်ကဒီလိုရေးထားတယ်။လင်္ကာလေးရှိတယ်မနောဒတ်သုံးပြည်မြဲထုံအဆုံးဟာတရားမှာတဲ့မနောဒတ်ဒီဟာတရားဝိထုမှာပြီးတယ်။ကြံနေတဲ့စိတ်စိတ်ရှစ်ဆက်နဲ့ကျွန်တော်ကိုးပါစိတ်က89ပါးမှာအပေါ်က10ခုပါသွားပြီ။3ခုလည်းပါသွားပြီ။ကြံက86ခုအဲ့ဒီကြံတဲ့စိတ်ကိုမနောဝိညာဉ်တော့ခေါ်ပါတယ်တဲ့။အဲ့ဒီထဲမှာကုသိုလ်ကောင်းမှုတွေပါတယ်အကုသိုလ်တွေပါတယ်အာရစိတ်တွေကခုနကြံနေတဲ့အာရစိတ်တွေပါမယ်ပောပနာစိတ်တွေအကောင်းတယ်။ဆိုတော့ကျွန်တော်တို့ကစိတ်တွေက89ခုရှိတာ။အဲ့ဒီ89ခုမှာဒွေပစ္စဝိညာဉ်က10ကိုကျွန်တော်နှုတ်မယ်။ပြီးတော့89ပြီးတော့မနောဒ3ခုကိုနှုတ်ပြင်မယ်။ကြံနေတဲ့86အာလုံးသောစိတ်တွေဒီဟာရယဝိထုမှာရှင်တော့အဲ့ဒီစိတ်တွေကိုစိတ်အာလုံးနဲ့ရှင်လို့သူ့ကိုမနောဝိညာဉ်တတ်လို့ခေါ်တယ်အဲ့တော့ကျွန်တော်ကသိရမှာနံပါတ်၄ခဏလေးထားလိုက်ဟာရယဝိထုမှာရှင်တာ2မျိုးပဲရှိမနောတက်လည်းမြင်ရမယ်မနောဝိညာဉ်တက်လည်းမြင်ရအဲ့ဒီဟာကဟာရယဝိထုမှာရှင်တဲ့ဟာတွေကိုကျွန်တော်မှတ်ထားအဲ့တော့ကိုဏကဝိညာဏ9ခုဆိုတာဘယ်လိုဖြစ်လာလဲဆိုတော့သူကပိစဝိညာဏတက်ကတော့သူက9ခုယူလိုက်ပြီးတော့မနောတက်ကို3ပါးကိုသူကတစ်ခုပဲယူလိုက်တယ်မနောဝိညာဏတက်ကိုလည်းခြုံပြီးတော့တစ်ခုယူလိုက်လို့9ရယ်6ကဲ9ကဲအဲ့ဒါကိုသူကအပေါ်မှာရေးထားတာနည်းနည်းရှုပ်သွားတော့ဝိညာဏတက်ဒါသူတို့ရဲ့တက်ထုတ်ကရေးထားလို့ကျွန်တော်ကဒါရေးပြထားတာအမှန်တော့ကျွန်တော်အဓိကသိရမှာကဟာရယဝိထုမှာဘာတွေရှင်းတယ်လဲဆိုရင်မနောတက်နဲ့မနောဝိညာဏတက်မနောတက်က3ပါးကျန်တာ86ဆို89ပဲရှိသေးတယ်စိတ်က89ရှိတော့ကျန်တဲ့10ခုကဘယ်မှာလဲဆိုတော့အဲ့ဒီဝိသိစိတ်တွေဖြစ်တဲ့19ဝိညာဉ်က10ခုယူသွားတယ်လေအဲဒါကြောင့်အာလုံးပေါင်းတဲ့89လို့ဖြစ်တာအဲ့တော့ကျွန်တော်ကအာဟိစိတ်တွေကိုဝိထုနဲ့ခွဲပြပါအာဟိစိတ်တွေဆိုတော့အာဟိစိတ်က18ခုရှိတယ်ကျွန်တော်သိတယ်အဲ့တော့ကျွန်တော်ကဒွေပင်စဝိညာဉ်က10မနောတက်က3ခုကျန်တာ5ခုအဲ့ဒါတွေအာလုံးပေါင်းလိုက်လို့ရှိရင်18ပင်စဝိထုနဲ့ဆန္ဒအတွေ့ပင်စဝိညာဉ်30အာရယဝိထုနဲ့ဆန္ဒမနောဒ3ခုကြံ5ပါးပါလေလဲဆိုတော့မနောဒွါရဝေဇံတဏိနာ3ခုဒါမျိုးတွေပေါ့အဲ့ဒီဟာတွေကအတိတောဘတစ်ခုအဲ့ကြံတဲ့5ပါးတဲ့မနောဝိညာဉ်က86မစပုံစာပုံစာလေးနဲ့ကျွန်တော်ကပုံလေးနဲ့ပြတ်အဲ့တော့စာရည်ရဲ့နံပါတ်တွေကများတော့ဟာရှုပ်နေတာပဲခေစားမရှိဘူးလွယ်တဲ့နည်းလေးကိုကျွန်တော်ပြောမှာဒုဒါလေးတွေကတင်ရိုးမလို့အရင်ပြောပြနေရစိတ်အကျဉ်း89ကိုအမျိုးမျိုးခွဲတာသောဘနာစိတ်နဲ့အာသောဘနာစိတ်ကို
မူတည်ပြီးတော့စိတ်89ပါးကိုခွဲပြပါတဲ့။ဟောကျွန်တော်ကဒီမှာကြည့်မယ်ဆိုလေဒါစိတ်က89ပါးဒီကလောကုတ္တရာစိတ်အကျင့်ပေါ့ဒီလောကီကတော့87ရှိတယ်ဓမ္မမိတ်ဆိုလို့ပြီးပါပြီဒီကကျွန်တော်တို့မဲ့4ပါး4ပါးနဲ့ပေါင်းတော့10ပါးနဲ့ပေါင်းတော့89အဲ့ဒီစိတ်89ပါးမှာတဲ့သောပနာအာသောပနာကိုရှင်ပြီးတော့ဖွဲ့ပြပါဆိုတော့ဒီမှာကျွန်တော်တို့ကအာသောပနာက30ဒီ69စိတ်တည်းကနေပါအာသောပနာနှုတ်လိုက်လို့ရှိရင်ဂျန်နဲ့59ကသောပနာပေါ့အဲဒါလွယ်လွယ်လေးပဲအဲဒါအဲ့လိုခွဲမယ်ဆိုလို့ရှိရင်အာသောပနာ30ကျွန်တော်သိတယ်အကုသိုလ်စိတ်12ခုအာယစိတ်က18ခုပေါင်းလိုက်30ဂျန်နာတွေကအဲဒီ89တွေက30တော့59ဟာဂျန်နာတွေကဘုံသောပနာကောင်းတဲ့စိတ်တွေ89တဲ့စိတ်ချင်း89ကိုတဲ့ဟိတ်ကိုလိုက်ပြီးတော့ခွဲပြဘောကျွန်တော်ကသိတယ်လေစိတ်89အကျန်121မှာအာဟိစိတ်က78ခုပဲရှိတယ်လေအဲ့တော့သူကဟိတ်ကိုလိုက်ပြီးခွဲပါဆိုအာဟိစိတ်က78ဆိုရင်89တွေကနေတော့78တွေတော့ကြာတဲ့စိတ်တွေ81တည်တာဟိတ်စိတ်တွေပေါ့ဒါ80ဒီလိုခွဲပြသွားတာအဲ့ဒါလေးတွေကတော့တိထားရင်သိကောင်းအဲ့နောက်ပိုင်းကျတော့ရှင်တရုတ်တွေခွဲအဲ့ဒါအဲ့တော့စိတ်ချင်း89အတိ3မျိုးနဲ့ခွဲပြပါဦးနဲ့ဩအတိ3မျိုးနဲ့ခုနကကျွန်တော်ပြောပြီလေပင်စားဝင်ရင်တက10ခုမနောတက3ခုဂျန်နာတွေကမနောရင်86အားလုံးပေါင်းလိုက်ရင်89ဩတခါစိတ်ချင်း89ကိုအမိရှိတဲ့စိတ်နဲ့အမိမရှိတဲ့စိတ်ကိုခွဲပြပါတဲ့အမိမရှိတဲ့စိတ်အဲ့တော့အရူပပုံပါလေကျွန်တော်အမိမရှိဘူးလေအရူပပုံပါကကျွန်တော်ကခုနမိစရာဆိုလို့စက္ကူဝိထုလည်းမရှိနာမရှိတော့အရူပဆိုရုပ်ကိုမပါတဲ့ကြောင့်အဲ့ဒီအရူပပုံမှာရှိတဲ့ဝိပက်၄ပါးဒီစိတ်၄ပါးပေါ့အဲဒီဘယ်ရောက်ပါအဲ့ဒီမှာအမိမရှိတဲ့စိတ်က၄ခုအမိရှိတဲ့စိတ်ကဆိုဉာဏ်တွေပေါ့89စေခြင်း89ကိုဝိထုကိုလိုက်ပြီးတော့ခွဲပြပါအောင်တဲ့ဝိထုမှာဆိုရင်ကျွန်တော်ပစ္စဝိထုမှာ30ဟာရယဝိထုမှာမြဲနေတာ33ဟာရယဝိထုမှာရန်ခန့်ရခါဒါဘာကြောင့်ဒီလိုဖြစ်လာတဲ့အောက်မှာရှင်းပြတော့ဒါလေးထားလိုက်ပစ္စဝိထုမှာမြဲမိတာပစ္စဝိညာဏ10ခုကအမြဲတမ်းဒီပစ္စဝိညာဏတတ်10ခုဒီဒီပတာတယုတ်ဝိထု5ခုကနေလွဲလို့သူကဘာမှအလုံးမလုံးဘူးဒါပဲတော့ဟာရယမှာကျွန်တော်မိတာကအမြဲမှတ်ထားမယ်အဲ့ဒီနံပါတ်ကြီးတဲ့တိတ်အရေးကြီးတာရဟာရဝိထုမှာအမြဲမိတာဒေါသမှုစိတ်ဒေါသဖြစ်လာပြီဆိုရင်လေဒိင်္ဂနဲ့ဖြစ်ရင်ခေါင်းမှာဖြစ်လာရင်ပတ်မှာဖြစ်ရင်ပတ်မှာဖြစ်တယ်အဲ့ဒါလေးကိုမှတ်ထားလိုက်အဲ့တော့ဒေါသဖြစ်ပြီလင်မယားချင်းနောက်ချင်းခြားတော့မယ်ဆိုရင်ဒိင်းဆိုရင်ပတ်ကစဖြစ်ပြီဆိုရင်ဒါကြောင့်ဒေါသစိတ်ဒီဟာရယဝိထုမှာမိတယ်ဆိုတာအဲ့လိုလေးမှတ်ထားလိုက်အဲ့တော့ဟာရယဝိထုမှာခုနမနောဒသုံးခုကအမြဲပါတယ်လို့ကျွန်တော်သိထားပြီးပြီတန်တိရနာကလည်းပါတယ်အမြဲတမ်းအတိတုပ္ပကလည်းပါတယ်မဟာဝိပက်တိယူပါဝဆ15တွေတော့ဒါတွေအဲ့ဒါလေးကဘာကြောင့်ဒီလိုဖြစ်လဲနောက်ပြီးကျွန်တော်ပြောပြ33ခုပါတယ်အဲ့တော့ဟာရယဝိထုမှာအမြဲမိတာ33ဟာရယဝိထုမှာယံခံယံကမိတာလောဘစိတ်မောဟမှုစိတ်မနောဒွါရဝိစံမဟာကုသိုလ်ရှိမဟာကရိယာရှိအာယူပါဒါတွေကလောဘစိတ်ကအမြဲတမ်းလူတိုင်းမှာလောဘဖြစ်နေတာမဟုတ်ဘူးမောဟလည်းအမြဲဖြစ်နေတယ်ဓမ္မမိတ်ဆိုတရားထိုင်နေတဲ့ခါမှာမောဟစိတ်ကြီးမရှိဘူးအာယုံလေးကတော့ဒါကြောင့်သူတို့ကယံခါပဲလွတ်နေတဲ့အခါမှာတတိတွေလွတ်နေလို့ရှိရင်ဒါလောဘတွေပေါ်ဝင်နိုင်တယ်။ဟာရယဝိထုမှာမနောဒရဝိစံဆိုတာအကုန်လုံးသူကပြီးတဲ့အဲဒီဟာတွေသူကတွက်ချလိုက်တဲ့42ခုတဲ့။ဝိထုယုတ်မှာအမြဲတမ်းမှီတာကပင်စဝိထု10ခုနဲ့ဟာရယဝိထုမှာ33ဝိထုယုတ်လို့ပြောလို့ကျွန်တော်ကပင်စဝိထုနဲ့ဟာရယဝိထု2ခုကိုပေါင်းပြတာဝိထုယုတ်ဒီမှာကဝိထုတွေပဲတခုချင်းဟုတ်ပြီနော်။အဲ့တော့ကျွန်တော်ပြောချင်တာကဒီနံပါတ်တွေဒီလောက်များတော့ဘယ်လိုလုံးမှတ်မလဲဆိုတာလေးကိုလေအော်ဒါကအရေးကြီးတာအဲဒီဟာလေးကိုမှတ်မိလိုက်လို့ရှင်အဘွားစာကြီးကျက်ပြီးလားအဲလင်္ကာလေးလက်ရှိတယ်33ဟာမြဲမိတာတဲ့ယံခါ၄နှစ်ယံခါ42နှစ်မှတ်လေဟာတရဟာတရမှာစုံနေမမိလေးဟာအာယူပါအာယူပါစိတ်၄ခုကတေချာမှတ်ထားပါတဲ့အဲဒါလေးလက်ရှိတယ်ဒီလိုမှမမှတ်ချင်အဲဒီနည်းနဲ့လက်မှတ်လို့ရတယ်ဒါကတော့ memory wall ထောက်ကူပြည့်တဲ့နည်းတွေအဲ့တော့ကျွန်တော်တို့ကဟာရယဝိထုကိုမှတ်တော့မယ်အပေါ်အစာတွေကအဲ့တိုင်းမှတ်နေခလုတ်တိုင်းနေခါရမေ့သွားအဲ့ဒါလိုမှတ်ပါဖဲနေခေါင်းထဲမှာကြာကြာလေးမှတ်ထားရမှာအဲ့ဒါကဝိထိစိတ်တွေမှာလည်းမသိလို့မရအောင်ဟာရယဝိထုကတိတ်အရေးကြီးလာပြီနောက်ပိုင်းမှာကျွန်တော်ဝိထိစိတ်တွေဆိုရင်ဟာရယကမပါလို့မရတော့ဟာရယကိုကျွန်တော်မှတ်တော့ဓမ္မမိတ်ဆွေတေချာကြည့်ကြည့်ဟာရယဆိုတာကလေပါဠိတင်ချာတွေမှာကျွန်တော်ပြောတယ်เนาะအဲဆိုတော့ဧကတတ္တာဧကဆိုတာတိ
tada so ra ga chan naro khone aro eka tada lo yin ma pali sa ja lo shin a shin ya salon a nau ko twa nau ga salon a shi ko twa aro ma 81 de lo chan naro a pyo da ai di lo be di ma chi ha so ra ga ta ha so tao cha le be din sia le ta tao cha so ro tu a ba le 6 6 ta tha da ra na so sne na khone อาริยะสิทธิ์มาရှင်เนี่ยสิบอง83ชาวนะ Hadia would do my media see the corner of the chalk, a pian, Menodora, my dog. Oh, that car, Hadia would do my solution, eh? Door the move, door that pillaging, Hadia, my party. And whatever did them, my information here, a miaji. And I live what did I miss solution, eh? And General Guede. So now the knee low me. Now the knee lade, Kajaro, the mamma said to you, we'll have my piano. And I live at the dwelling. ระบจีนี่ซ้วยน่ะล่ะเอ้ามะผิดเพียงซ้วยจิอ่ะเอ้อล่ะจนเราอ่ะไอ้ปုံนี้แหละหมัดท้าไล่ก่อหาเตียวุฒุมาရှင်แน่สิบามาอปอสารีหมัดเสียไม่รู้หรอกไอ้ปုံนี้โหดหมัดท้าหมัดท้าတော့ธรรมะมิสุติชาจิจิโลရှင်ยินธรรมะ ตาประมาณสะลงนัมเบอร์4ดิอ๋อดิมาเลดีแบกก็ตะช้างออกจิไลอังกฤษสะลงนัมเบอร์2เอาด้วยเนาะอ๋อเอ้อล่ะบาเอาပြောอะไรสรแล้ว42อ๋อดูมาฮัตบอมดิมา42โอเคเออดิมาจีดิมา3 นอกตะกาอปอมาแล้ว3นี้ตะคู่ชื่อเตะ36อาเดียวุฒิมาอเมียมีละ36ยันคามีดา46เอริฮาเดียวุฒิมาลาพี่รอมีละมโนดะ3อะเพียงมโนวิญญาณ86เตะเอริปုံนี้ปัดท้ายินวิธีสึกโกลายินดิโลดิโลပြောလို့ရတာစာတွေကိုတွားချက်နေရင်တော့တွားပြီဘယ်လုံးမှာမရအဲ့တော့ကျွန်တော်မှာအဲ့ဒီပုံလေးရဖို့တော်တော်ကြာတယ်နှစ်ရက်သုံးရက်ကျွန်တော်စဉ်းစားတယ်ငါဘယ်လိုလုပ်ရင်ကောင်းမလဲဟိုဟာလုံးဆွဲ နောက်ဆုံးလဲကြောင်အဲ့ဒါလေးရပါတယ်အဲ့ဒါလေးရတော့ဓမ္မမိတ်ဆွေတို့ဟိုကစာတွေကိုမေးထားလိုက်ဒါလေးမျက်လုံးနဲ့မြင်နေရင်ပြောထပ်သွားပြီစာတရားဝတ္ထုမှာယံခါမိတဲ့စိတ်က46အမြဲမိတာက36မနောတက်က3မနောဝဉ္ဉေက86ကဲစာတွေချက်ပြီးသွားပြီခဏလေးဟုတ်ပါဘူးအဲ့ဒါမျိုးလေးတွေချက်ထားလိုက်လို့ရှိရင်လွတ်လွတ်လေးအဲ့ဒါကြောင့်ကျွန်တော်ပြောတာအပေါ်ကစာတွေက ဒါမိသွားရင်ဟောကိုနေ့စကြောက်ကဘယ်လိုရတယ်လဲသိချင်အပေါ်မှာရှင်းထားတယ်ပေါ့အဲ့တော့အပေါ်ကဟာလေးတွေဖတ်လို့သဘောပေါက်သွားပြီဆိုမှတ်ချင်ရင်ဒါလေးနဲ့ပဲမှတ်ထားလိုက်ဘေးဝါရောအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဒီလိုမှတ်ချင်လဲရတယ်လေ 86ပါဘုံမှာရှိတဲ့ဟာ၄ကမမှီဘူးတဲ့ဟာဟာရယဝတ္ထုမှာမမှီဘူးဒါလေးကိုပဲပြောထားတာပါအဲ့တော့ဓမ္မမိတ်ဆွေတို့စာကျက်တယ်ဆိုတာအဲ့လိုကျဲမှာအဲ့လိုညာလေးမှီပြီးကျက်လိုက်လို့ရှိရင်ဘာမှမခက်ဘူးမှန်ပြီးတမားလေအဲ့ရေးကြည့်တာကွာဝရိယလေးနည်းနည်းထည့်လိုက်လို့ရှိရင်အဲ့ဒီပုံလေးကိုမှတ်ထားပြီဆိုရင်တရင်တို့လာမေးလက်ဇက်ဖြတ်ခံရတဲ့အမြဲတမ်းရကိုရတယ်ကြားတယ်လေအဲ့တော့အဲ
တဲ့ဆိုတပ္ပစိတ္တာတာဒါနာကတော့ကျွန်တော်ပင်စဝေါကာရပုံမှာဝိသုယ6ခုတော့ပြပါတယ်စိတ်တိုင်းစိတ်တိုင်းမှာဒီစိတ်ကပါတယ်လေစတုဝေါကာရပုံမှာတော့မမှီဘူးဘာလို့ဟာရယဝိသုမရှိလို့တဲ့ဟုတ်ပြီဒေါသတုလေးပါကာမပုံမှာဟာရယဝိသုအမြဲမှီတယ်လေကျွန်တော်ဒီမှာဒါရိဆိုတော့လေဒေါသဒေါသမှုစိတ်အဘိမညာတွေတဲ့တတ္တဝပညာတွေကိုအာယုံပြည့်တယ်ဆိုကာမဘုံနဲ့ယူပဘုံဆိုတော့ဟာရယဝတ္ထုဟုတ်တယ်လူတယောက်ကိုကျင်နာတတ်တယ်တဏတ်တတ်တယ်ဆိုတော့ဒီလူက kind hearted အင်္ဂလိပ်လိုပါက kind hearted ဆိုတော့ဒီကျင်နာတတ်တဲ့မေတ္တာကရုဏာမုဒိတာတွေဟာနှလုံးသားပဲလာတာ
ဒါကြောင့်မလို့ကျွန်တော်တို့ကဟာမှမှတ်နေစရာမလိုဘူးတတဝါတွေကိုကျွန်တော်တို့ကဟာအပြညာပြေစကရုဏာမုဒ္ဒရှိမယ်ဆိုလို့ရှိရင်နှလုံးသားပဲလာတယ်တောင်းဟာရယဝတ္ထုအမြဲမိတယ်ပေါ့ဒါကျွန်တော်တို့မှတ်ထားလိုက်ကျန်တဲ့ဒီမှာစေတသိက်စေတရာ 구나ပုံလေးကိုမှတ်မိပြီဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့အဲ့ဒါကိစ္စပြီးသွားတယ်အဲ့တော့အဲ့လိုလေးတွေမှတ်ထားလိုက်မယ်ဆိုလို့ရှိရင်စာဖတ်တောင်းဦးနာကျွန်တော်ပြောတယ်နာနဲ့ခဏိကကံဆိုတာဒါကိုပြောတာလေကိုကတည်းကအပင်မှန်ခံပြီးလှုပ်ထားတော့မလီငါဓမ္မမိတ်ဆွေတို့ကငါအလကားတကားတဲ့ဟိုအစင်သင့်ဟိုပါဇက်သေးဇွန်လေးနဲ့ခွန့်ပေးလို့ငါဖာလို့ပြောရမှာလေငါငါဒါလေးထားလိုက်ပေါ့ဆို
လူဟာမင်းကတထုံးမှာကိုးကွယ်တဲ့ဆရာတော်ကြီးကျွန်တော်ဆရာပညာသိတတ်တယ်သူကကျွန်တော်တို့ဒီဘက်ကတမထဘက်ကအင်းဝိဆာသူကကြောက်တင်ဘုံဘုံမှာအင်းချပြီးတော့မြစ်ကိုကူးမယ်ဆိုရင်ကြောက်တင်ဘုံကိုရေပေါ်မှာချလိုက်ပြီးတော့အဲ့ရနေတဲ့ကြောက်တင်ဘုံကိုဟိုဘက်ကကူးသွားတာကျွန်တော်ဆရာတော်ပြားကြီးကဒါပေမဲ့လို့သူကသူ့ရဲ့ပညာကိုတရင်သုံးပေါ်ဦးစင်းနေကိုင်းနေတပည့်တော်တို့လည်းသင်ပေးပါဗျာဆိုတော့မသင်ပေးဘူးဘာလို့မသင်ပေးစားအကြောင်းရှိတာပေါ့ဒီဟာသူများတကမဟုတ်တဲ့လူလက်ထက်ရောက်သွားလို့ရှိရင်လည်းအန္တရာယ်များတယ်နောက်တစ်ခုကအဲ့ဒီစိတ်လည်းရှိကောင်းရှိမယ်နောက်တစ်ခုကလည်းသိမသင်ပေးခြင်းနဲ့နည်းနည်းတွန့်တိုတဲ့စိတ်ကလေးနဲ့ဖြစ်သွားပါလိမ့်မယ်အဲ့ဒါနာနေခဏိကကံပေါ့အဲ့တော့ဒီဘဝမှာယဟန္တာဖြစ်မဲ့ဘဝတောင်ဝိကလိုက်လာတာစာတင်လို့မရဘူးသူ့နာမည်ဥကြော်တင်ဆိုတာကိုလက်မှတ်ထိုးဖို့တော့အမြဲတမ်းသူကဒါပြီးရင်ဒီလိုလုပ်ရမယ်ဆိုတော့မှတ်ထားတာကာကြီးခါဝေးလို့ဆိုတော့တင်လို့တော့မရဘူးဒါပေမဲ့ယဟန္တာဖြစ်သွားအဲ့တော့ကျွန်တော်တို့တွေကငါကတော့ကုသိုလ်တွေအများကြီးလုပ်လို့ဟိုအကုသိုလ်တွေကိုငါကုသိုလ်တွေကဖြည့်ချက်လိုက်မယ်လို့တော့သွားမလုပ်နဲ့ကုသိုလ်တည်းကုသိုလ်တတ်တာအကုသိုလ်အဲ့ဒါဘဝတိုင်းမှာလိုက်လာတာအဲ့တော့ကျွန်တော်တို့ကအမြဲတမ်းကုသိုလ်ဖြစ်ဖို့ကိုအာယုံဆိုင်မှာဒီကြားထဲမှာကိုကမထင်မှတ်ဖင်းနဲ့ကာယကဝစီကမနောကနဲ့တခုလှုပ်လိုက်လို့အဲ့ဒီဟာကအကျိုးပေးတော့မှဆိုရင်ခုနကုသိုလ်ကံနဲ့လိုက်ပြီးတော့အရေးတစ်ခွဲကပ်ပြီးတော့လိုက်လာတော့အဲ့တော့ကျွန်တော်တို့ဘဝတွေမှာလေကျွန်တော်တို့ကတက်လိုက်ကြလိုက်တစ်ခါကျရင်ကံတွေကကောင်းလိုက်တစ်ခါကံတွေကမကောင်းလိုက်အဲ့လိုတွေဖြစ်နေတာအဲ့ဘာလို့ဆိုတော့ကျွန်တော်တို့ဘဝပြီးခဲ့တဲ့ဘဝတွေမှာစိတ်တရားအဲ့လိုတန်တာတွေမတန်တာတွေရောလာတော့ရောကြော်ဖြစ်ပြီးတော့ကျွန်တော်ကအခုအဲ့လိုဖြစ်လာတာဒါကြောင့်နာနေခဏိကကံဆိုတာအဲ့ဒါကိုပြောတာအဲ့တော့ယဟန္တာဖြစ်မှတော့မှအဲ့ဒီလိုဝိတ္တရားအရာမူတဲ့ဒါကိုကျွန်တော်ပြပြလေအဲဒါကြောင့်ဟိုတိတ်အရေးကြီးတယ်စိတ်ကလေးဖြူစင်ဖို့ကအဲတော့နောက်ဆုံးဒါလေးပဲထင်တာဟုတ်ပြီနောက်ဆုံးပိုင်းမှာအဲတော့ဒါဆံမွဲဖြေမဲ့လူတွေဓမ္မမိတ်ဆိုလို့သိအောင်လို့ဒါနမူနာလေးပြောတာပါတဲ့သူဆံမွဲမှာဘယ်လိုမေးလဲဆိုတော့ဩပကင်းကိုကြက်ချင်တယ်ဆိုရင်တော့အဝေဟေဝေဒနာဟေတုကိစ္စဒွါရအာရမဏဝိထာ6ပြဒါတွေကတော့စာကျင့်မဲ့လူတွေကအကုန်လုံးသိထားတယ်။ဒါအစီအစဉ်ကိုသိထားမှာ။ဘာဆောင်းမောမှာသူကမေးလို့ရှိရင်လောဘမှုရှိကိုတဲ့ဝေဒနာဟေတုကိစ္စအစရှိပြီးဝေဖန်ပြပါတဲ့။အဲ့ဒါလေးလေ။အဲ့တော့ဆောင်းမောမဖြေတော့လည်းပဲဒီဟာလေးကဘုဒ္ဓတအနေနဲ့ကျွန်တော်ပြောချင်တာဆောင်းမောမှာသူကဘယ်လိုမေးလဲဆိုတော့လောဘမှုရှိကိုတဲ့တရုတ်ခွဲပြမှာပေါ့။ဘယ်လိုခွဲခိုင်းလဲဆိုတော့သူကဝေဒနာဟေတုကိစ္စတော်လားအဲ့ဒါတွေသူရှောက်မရေတော့ဘူးဝေဒနာတိစသည်ဖြင့်အယုတ်ဖွဲ့ပြပါဒီနေရာမှာတိဆိုတာပါတယ်ဝေဒနာတိဆိုရင်ဝေဒနာအစရှိတော့ဟေတုဘာညာအဆုံးထိအဲ့ဒီဟာနဲ့ကိုဖွဲ့ပြပါတဲ့ပြောတယ်အဲ့တော့ကျွန်တော်တို့ကစာမွေးတွေဖြေလို့ရှိရင်လေစာရေးတဲ့အရေးသားလေးကဆိုပါတော့အဲကျွန်တော်တို့ကအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးဒါလေးဒါနဲ့၃ခုပဲရှိလို့တော်သေးတာပေါ့စာရေးတဲ့အခါမှာဖြေတဲ့အခါမှာအနိစ္စဒုက္ခအနတ္တဟူသောဒီလိုရေးရင်ရေးဟူသောတခါအဲ့လိုမှမရေးပဲနဲ့အနိစ္စဒုက္ခအနတ္တစာတော့နောက်တစ်ခါရေးပုံကအနိစ္စစာတော့အဲ့ဒါစာဖြေတဲ့လူတွေအတွက်အကျိုးရှိမှာအနိစ္စအာစာတော့တစ်ခါလေးကြာရင်ဉာဏ်ဉာဏ်ပါတဲ့လူတွေပြောတာဆိုပါတော့ body back ရတရား38ပါးကအကုန်မရေးနိုင်ရင်
တခုနှစ်ခုရေးပြီးတော့နောက်ကနေစတော့လို့ရင်လက်ခံတယ်စာစစ်တယ်โอเคအားဒီကောင်သိတယ်ဆိုတော့အဲ့ဒါအဲ့တော့အမအနေစာတို့ကအနတ္တကိုပြောရတဲ့ခါမှာတိအနေစာတို့ကအနတ္တဟူတော့ဆိုရင်သူကသုံးခုကပြည့်သွားပြီလေလက္ခဏာသုံးခုပြည့်သွားတော့အဲ့ဒါကိုစတော့လို့တွားရင်းရင်ဒီကောင်လက္ခဏာကြီးသုံးပါးဘယ်နှများများသူကတိနေတယ်လဲဆိုပြီးတော့အဲ့ဒါအမားသွားတယ်အဲ့ဒါအမှတ်မရဘူးအဲ့လိုမကြည့်ရဘူးပါတော့လက္ခဏာ၃ပါးပဲရှိတာ။ तू อ่ะစတော့ဆိုတဲ့အဓိပ္ပာယ်။နောက်ကြံသေးတယ်လို့ပြောတဲ့အဓိပ္ပာယ်။ဆိုတော့ကိုကကိုကကိုသွားတော့ခေါ်ထုတ်လိုက်တာ။အဲ့တော့စာမွေးဖြစ်တဲ့ technique ကအဲ့ဒါပြောကြားတာတွေကအဲ့ဒါတွေ။အဲ့တော့ကိုကပါရတယ်၊ကင်းပါရတယ်။အနိစ္စဒုက္ခအနတ္တစတော့လို့ပြောရင်စာရှိတဲ့လူကဟာဘာရှိသေးလို့ तू อ่ะစတော့လို့ရေးတာလဲ။ဒီကောင်ဒါနားမလဲဆို तू อ่ะအဲ့ဒီမှာ तू อ่ะအမှတ်လျှော့တော့တာ။အဲ့တော့အဲ့လိုမရေးရဘူးလက္ခဏာရေးတယ်ကိုကအကုန်ရေးလိုက်လို့တော့ဘူးတဲ့ဆိုတော့ရေးနိုင်တာပေါ့ဗျာ။အနိစ္စဒုက္ခအနတ္တဆိုရင်ကုန်ပြီးရေးကြဖြစ်တော့ဟူတော့ဆိုရင်ရတယ်အဲ့ဒါရတယ်အဲ့တော့လက္ခဏာရေးတရား၃ပါးကိုမေ့နေတယ်ဆိုလို့ရင်အနေစာစတော့တောက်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 အဲဒီကောင်ရတယ်ကြီးအဲ့ဒါတော့တတိစာရတယ်အဲ့တော့ဒီမှာပြောနေတာတော့ဝေဒနာဓိစတော့တာပါဠိနဲ့ဓိဆိုလို့ရှိရင်အဲ့နောက်ကဟာတွေအကုန်ပါတယ်အဆုံးထိအောင်သူကပြောတာအဲ့ဒါလေးအဲ့တော့ကျွန်တော်တို့ကတခါလေးကြားလို့ရှိရင်ဒီမှာကျွန်တော်တို့ကစာရေးလို့ပြန်အနေစာဒီစာတော့ရတာပဲဒီလိုရေးရင်အဲ့ဒါစာစစ်တဲ့ကောင်ဒီကောင်အကုန်သိပါတယ်အချိန်မရလို့သူမရေးလားဆိုတော့အဲ့ဒါသတိအပင်အကင်းပါဘူးအဲ့တော့စာတက်ပြီမယ်လို့ကြားတာလေအဲ့ဒါဒီပါတယ်အဲ့တော့ဟိုကအကင်းပါတယ်အဲ့တော့စာတော့ဆိုလို့ရှိရင်ဒါကြံသေးတယ်ပူတော့ဆိုပြည့်သွားပြီလေအကုန်လုံးအဲ့ဒါလေးတတိထားအဲ့တော့ तू ကဝေနာတိစတော့အဲ့ဒါလောမှုစိတ်ရှိခုကိုဝေနာတိစတော့ဟိုတယုံများဖြင့်ခွဲပြပါဆိုလို့ရှိရင်အခုကအဲ့ဒီအစီအစဉ်လေးရမယ်ဝေဒနာဟေတုကိစ္စဒွါရအာရမဏဒီမှာလေးကျွန်တော်လာမယ်ဝိထုအဲ့ဒါကို तू ကတယုံခွဲပုံခွဲနည်းကလွယ်လွယ်လေးဒါနမူနာပြထားတာအဲ့တော့စိတ်တိုင်းစိတ်တိုင်းမှာခွဲလို့ရတယ်လောမှုရှိတယ်ဒေါသမှုရှိတယ်မောဟမှုရှိတယ်ဒွေပင်စာဝတ္ထုရှိတယ်ဘောဘကမဟာကုသိုလ်ရှိတယ်မဟာကိအကုန်ခွဲလို့ရတယ်ဒါပေမဲ့ဒါတွေအကုန်လုံးရှောက်ပြောနေကျွန်တော်တို့ကစာမွေးလည်းမဖြစ်ဘူးဆိုတော့နမူနာလေးနေနဲ့ကျွန်တော်ပြောပြတာဝေနာကိုလောမှုစိတ်ရှိခုနဲ့ကျွန်တော်ကခွဲတယ်ဆိုတော့အဲ့တော့စိတ်တိုင်းစိတ်တိုင်းကိုကြည့်လို့ရှင့်အမြဲတမ်း systematically ဒီကျွန်တော်တို့အကုသိုလ်စိတ်ကနေစတယ်ဘာလို့လဲဆိုတော့မြတ်စွာဘုရားတရားဟောတဲ့ကွာပဋိဒါနေစပြီးဝင်လို့ရှိရင်အဲ့ဒါဘဝတစ်ခုကိုနှစ်သက်မြန်လို့တဲ့လောဘဘဝနိကန္တိကဘဝတစ်ခုလေးကိုခါရဲညှိတွေ့တဲ့စိတ်ကလေးကနေစလို့မြတ်စွာဘုရားအဲ့ဒီစိတ်တွေပြောရင်လောမှုစိတ်အကုသိုလ်ကနေစပြောတာဒါလောမှုပြီးလို့ရှိရင်လောမှုပါလို့ရှိရင်မောဟလည်းပါလာတယ်ဒါဆိုတော့ဒွိဟိတ်လောမှုပြောပြီးတော့ဘာလို့ဒေါသမှုကိုပြောရလဲဆိုတော့ तू ကဒွိဟိတ်လောဘနဲ့မောဟနဲ့ကန့် तू ကဧကဟိတ်စိတ်ဟောအလယ်မှာကဒွိဟိတ်စိတ်ရှိလို့လောဘမှုပြောပြီးရင်ဒေါသမှုဒွိဟိတ်ကိုပြောတယ်။ဒီကဒွိဟိတ်ကိုပြောပြီးဒီဘက်ကဒွိဟိတ်ကိုဆက်ပြောတယ်။ပြီးတော့မှဧကဟိတ်စေကြည့်ရတော့တခုတည်းရှိလို့။ဒါဖြင့်ဒီဒွိဟာနှစ်ခုမှာဘာဖြစ်လို့သူ့ကိုအရင်မပြောလဲ။သူ့ကိုအရင်မပြောဘူး။ဘဝတစ်ခုကိုပဋိတန်တွေယူလိုက်ပြီဆိုရင်ဘဝနိကန်တိကလောဘစိတ်ကလေးနဲ့ဘဝကိုနှစ်သက်တဲ့တွဲကြီးတဲ့စိတ်ကလေးကစဖြစ်လို့လောဘမှုဒွိဟိတ်စိတ်ကိုအရင်ပြောတယ်။ပြောပြီးတော့မှဒေါသမှုဒွိဟိတ်စိတ်ကိုပြောတယ်။ဘောမှုအဲ့တော့ဘာစိတ်တွေပဲကျွန်တော်သရုပ်ခွဲခွဲ always အရင်ကစတယ်ပြီးရင်အာဟိစိတ်ကိုတွားမယ်ပြီးရင်ကာမစိတ်တွေတွားမယ်ပြီးလို့ရှိရင်ယူပါစိတ်နဲ့အာရိပါလောကအဲ့ဒီ system နဲ့တွားရင်ဘာမှမကြံတော့ဘူးဒါကြောင့်မို့ဒီမှာကျွန်တော်ကစိတ်တွေကိုသရုပ်ခွဲရမယ်ဆိုဝေဒနာအတုဒီဘက်ကခေါင်းစဉ်ကိုခွဲရမယ်လို့ always ကျွန်တော်ကဒီဘက်ကနေလောဘုံကနေပြီးတော့ကျွန်တော်စမယ်စတဲ့အခါကျရင်လောဘုံမှာဝေဒနာဆိုတော့ကောင်းတာနဲ့မကောင်းတာပဲရှိတယ်လေအဲ့တော့ဒေါမနသဒါပဲအားရတာလိခဏမေ့ထားတယ်ဒီအောင်ပြောနေကျွန်တော်ဒီခေါ်လာဘူးဝေဒနာမှာလောဘုံကနှစ်ခုပဲရှိရဲ့ကြာကြည့်လေလောဘုံကသောမနတနဲ့ဥပေက္ခလည်းရှိတယ်ဒေါမနတလည်းရှိတယ်လောဘုံကျွန်တော်ကဒီမှာလေသောမနတရှိတယ်ဒေါမနတဆိုတော့ဒေါသစိတ်မှာဒေါသလည်းပါတယ်သောမနတမှာဘာလို့ဆိုလောဘဖြစ်လာတဲ့အခါကျရင်သူများပစ္စည်းကိုခိုးရတာကျဉ်တ်တဲ့စိတ်ဖြစ်တယ်လို့လာလာခိုးရတယ်ကိုကခိုးတဲ့ပစ္စည်းကြည့်ပြီးတော့စိတ်ပြတ်သွားတာရှိတယ်အဲတကောကလေသူစိတ်တွေဆိုးတာမလေးဒီအရင်ကငါအချင်းကြည့်ပြီးလာခိုးတာအလကဘာမှလည်းရှိတာမဟုတ်ဆိုတော့သူကခိုးနေတဲ့ချိန်မှာဒေါသဖြစ်လို့သူ့ကိုဒီမှာထည့်ထားတယ်ဒေါသဆင်းရဲရှိတယ်ဟာဟေတူတဲ့သူကဒွိဟိတ်လေလောဘဆိုလို့ရှိရင်မောဟပါလာလို့သူကဒွိဟိတ်ဘာကိစ္စလုပ်လဲဇောကိစ္စဆိုရင်အကုသိုလ်ကုသိုလ်တွေဖြစ်စေတာဇောကိစ္စဆိုတော့သူ့ဇောကိစ္စထည့်တယ်အဲ့ဒီလောဘမှုစိတ်ကဘယ်မှာဖြစ်လဲဒွါရ6ပါးမှာဖြစ်နိုင်တယ်မျက်စိမှာလည်းလောဘဖြစ်ဒွါရလောဘဖြစ်နိုင်တယ်နားမှာလည်းဖြစ်နိုင်တယ်အာရမဏအ
edi jenaruh lomu sedi jenaruh akong lom logi alon semua ayam cubare. Bermaham ini deh hari awal tu mah yangka loba sepi deh yangka macam usro tu mili awal tu di hari awal tu. Kah doa temu jangan lo tuah wena doa si tetep. Doa bayi moha le baru duit pide. Doa pide solusi aku duit pide zoge sahle pide. Doa apa macam pilih mesin yang jibi doa pilih ni nane macam ni atau ni cai doa pilih ni macam ni nane ya doa pilih doa pilih ni lo cawu ayam macam ni tuah le tuah ayam ni ya logi mah pada lain aku orang tu tuah ayam pilih doa pilih amira hari awal tu go pilih lo di bawah ni ni macam ni elok jenaruh bagai ya baby aku jenaruh piola raga sahdi ni piola. เอร่าจันโอ้ที่ก้าวเจ้าฉันเอาหูปกติไม่หมดเต้นเนี่ยขามาอ่ะยี่ไอจีส่งไปอ่ะกูบ้านจังมาปกติเราปีว่าปีว่าเราฮะดีนับบัตรจันโอ้มาเราตีเราบาปเลยตามพี่ตีเราโนเลชาร์โอ้เขาทำตัวตีเราเว้ยตามไปอ่ะยี่ที่เราดีจันโอ้เจ้าฉันรู้อารามนานเวทูเดียร์ไทยรู้เสียงเลยจนตาลีตีอ่ะไหมการนุบัตนาเวรานุบัตนาเสียนุบัตนาธรรมานุบัตนา ไอ้รอสวารอจันโอรุกะยกวิธูเลดูจันโอจีไรเดเมื่อสิ้นจีเดเมื่อสิ้นจีบีเดข้าจารอจันโอรุกะตัวเตียมาร์จีวิบัตนาสุดาเลวอัปไลน์อภิธรรมสาดาวกลมยกวิธูเดอาจารย์เนี่ยชิเมยกเดชิเมอันนั้นเนี่ยชิเมอาซาเต้าเดชิเมอายาได้บารีไม่พี่เวียดีฮารีกะ กงลงชงวิโรจน์เปลี่ยนลายเมื่อสุลุเชียนในเอราดีก็อาชูกันเนี่ยวัตถุเลยอาชูกันวัตถุลุ่นเปลี่ยนลุ่ยอาชูกันอายุเปลี่ยนลุ่ยอาชูกันจันโอรุตัวร้านลุ่ยเปลี่ยนใจดับเปลี่ยนกงชงวิโรจน์เจนโรตันเนี่ยเปลี่ยนสุดาลีอาชูกันเอรีอาชูกันกูจันโอรุก้าเมื่อสิ้นจีบีเป็นเมลุกุณาจันโอรุเปลี่ยนเลยตัวร้านสิ่งที่มาพิจารณาเรียหายาวัตถุมาเช่นสุดโต จนโอรุกาเอริฮากาบาเลสโรฮาริยาวุฒุลามิลิพิลาเรสิดิประมาณมีมเลฮาริยาวตัวเรลีนั่นลงตัวเรสโรฮาริยาวุฒุตัวเรสโรเอริฮากาอาชูญันเนี่ยอ๋อแต่ยามลุจนโอรุเอกรรมฐานเชียร์โรดิอาอาชูกังกูอาชูญันเนี่ยจี้ยามิอาชูกังวุฒุเรกูอายุเรกูอาชูญันตาลีเนี่ยจนว่าชูเนี่ยเลยโอ้ดามตาลีอารอฮาลานิจิมันลีเบตาลีอารอซาฮิบะตัวที่เลย ที่บีละเอ็งยังมาเยี่ยมเนี่ยเอาเอ็งยังมาเยี่ยมตัวเองท่าท่าทำไมท่าบีเสกเลียดีมาเยี่ยนี่เลยจีนี่เลยจีนี่เลยสุดละแต่ก่อนนี้เนี่ยชูนี่เลยเลี้ยวเลี้ยวเว้นเนี่ยทวดเดาะท่าอาชูกันดีก็วุฒุเอร่าเลี้ยวจันโรอาชูยันเสกเลียนมาเนี่ยเลยที่เดียวเว้นเนี่ยที่เดียวเนี่ยเว้นเนี่ยทวดเดาะพ่อเนี่ยเป็นเนี่ยใจดำมาเอร่าเลียดแต่ไม่ท่าเสียไม่ใช่ดี เอร่าปีเอกาจารมาดีเบกันดีไปรอจนรู้ว่าอธิญญาเนี่ยไรอะไรเอร่าบาลีสุวิปัตนาญาลีเอธากามาวิปัตนาเอร่ามีไรโตปาพิจิตโตอ๋อมีไรโตการิวใจนิเตเดเสกลิพิลาเรวิรณาลิพิลาดีวิรณาอุกวัตติเนียมาเอร่าอธิญญาลีกาโปลาเดวิรณา ทุกขเวรนาทุกขเวรนาอุปิขเวรนาตัวอกงที่เดียวปอลาเร่เฮ้ยเจ้ลบาสิโมอาสิโดดาสิอาลบาอาโดดาอาโมฮานาบิโรเอริบวามูดิบิโรกัวบาทับิโรโลกัยมีเดเลกิสาริโอเรเอริฮาริโกชงบิโรเปียวไลเมสุยตงกูเบชิอาชูกันยังอาชูญันยังอตินันยังเอริอตินันยังนอกันดิบิโรวิปัสสนาสิอติลีเนลเลเลกเรตัวมันเนี่ยมันเนี่ย มันในรายละเอียดนี่เราทำมาท่าเสียไม่ใช่เลยเออมันในเรื่องนอกมาบาลีพิลาเลสุราลิโกเซตียนหรือเทเทเวนเวนเป็นอินทริดิฟ mindful เนสเนี่ยชิลัยเมสุลูเชเอร่าวิบัตินันยังพิลาเลคาจารุมาโยดีนันนีกวยลาเรอเนชาโดกานาดาตามาตานันยันนีปอลาเรพิเดพิเดอุริยาเวียนยันนีปอลาเรเอริคามาพิเดอุมิลาเรเบงานยันนีมิลาเรพิโรมาเบียนยันโซเอร่าลิโอนิงเวลาเรเจ้าลาเร เอริยันมาอุสิดูกรรมนั้นยิงวิลาเรเนบิดานยาปีโรมาเอริมาจันวัตเตตัวโรเดียอาทุเดคามาเด็กเอรันพิโอนจันวัวไฮเนียลงมาเวียนเนี่ย
ရှူရဲဖောင်းနေပိနေတိတဲ့တိတဲ့ဝင်းနေထွက်ကိုကကိုဘာနဲ့ဆိုအဲ့ဒါလေးပဲစိတ်တည်းမြင်နေမလေးငါတော်တော်ပျော်နေပြီတော့တမထားနေဖြစ်လာတဲ့ခါကျတော့စိတ်တည်းကြည်လာတယ်လူကကပီတိငါမျိုးဖြစ်လာတယ်ဟုတ်လားအဲ့ဒါဖြစ်လာကကိုကျင်းနေပြီတော့ငါတော်တော်တရားတွေတက်ပြီဆိုကိုကိုဇန်နေရတဲ့ထင်းနေကိုကကိုတော်တာပန်နေဖြစ်တဲ့ထင်းနေအဲ့ဒါမဟုတ်သေးဘူးတော့ကျွန်တော်ကဒါကိုခြုံပြီးတော့သိ
တို့နှပ်သွားပြီ whole theory တွေတည်တယ်နံပါတ်တွေတည်တယ်ဟာရယဝတ္ထု33 40နဲ့အဲ့ဒါတွေကဆိုဘွားတည်တာပဲလေဘာမှအတုံးမကြောက်အတုံးကြတာကအဲ့ဒါတွေကိုခြုံပြီးတော့မှဩဒါတွေကအရှုခံရှိတယ်အဲ့ဒီအရှုခံဝတ္ထုတွေကအရှုဉာဏ်လေးနဲ့ငါကြည့်ရမယ်ကြည့်ပြီးငါစိတ်ကယက်နေလို့မရအောင်နောက်ကဝိပဿနာဉာဏ်အတိလေးကထက်ထက်လိုက်ပြီးတော့ဘာတွေဖြစ်လဲဆိုအဲ့ဒီခါကျမှတမထနဲ့ဝိပဿနာနှစ်ခုဇုံတွဲဇုံတွဲဇုံတွဲသွားတဲ့အခါကျရင်တရားတွေတက်လာတာပေါ့ဒါအဓိကပဲဒါကိုကျွန်တော်တို့ကပြောချင်လို့တရားတွေကျွန်တော်သင်နေတာအဲ့တော့ပကိမန်ကပြီးသွားပြီပြီးသွားတဲ့အခါကျတော့ကျွန်တော်တို့စာအုပ်တွေရိုက်တော့မယ်စာအုပ်တွေရပြီးပြန်ဝေဦးမှာဒီကြားထဲမှာအရင်ကစာအုပ်တွေမရသေးဘူးဓမ္မမိတ်ဆိုတဲ့အသည့်တွေရှိတယ်ဆိုလို့ရှိရင်ပြောပါကျွန်တော်တို့ဆီမှာအများကြီးရှိပါတယ်ဒါကျွန်တော်ဓမ္မဒါနဓမ္မမိတ်ဆွေတို့ရဲ့အလှူတွေပဲဒါတွေအကုန်လုံးအဲကျွန်တော်အားတွေပေးပါမယ်တော့ပကိန်းကိုလည်းကျွန်တော်လုပ်ပြီးပေးပါမယ်အဲကျွန်တော်မေတ္တာရခံခြင်းတာကအခုတင်လာတဲ့အထစ်ကိုအားတဲ့ခမတစ်ခါလေးပြန်ပြန်ပြီးတော့အ мян လေးအလိုအရေးကြီးတာအိုက်ချက်ပဲအဲ့ဒီချက်ကလေးနဲ့အခုဒီကပုံလိုပတ်စာလေးနဲ့အဲ့ဒါလေးတွေကြည့်လိုက်လို့မှတ်မိတော့ဖြစ်သွားပြီဆိုရင်ဝီချီပိုင်းသွားတဲ့အခါကျတော့တိတ်ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ဘလောက်တိအောင်အဲ့ဒီမှာဝီချီပိုင်းမှာလေဒါအမြင်လေးပြောရမယ်ချိန်လေးလည်းနည်းနည်းပုံနေလို့နောက်ပြီးတော့စာချက်ပုံစာလေးမြန်မြန်ချက်တဲ့နည်းလေးကျွန်တော်ပြောလိုက်ဒီနေ့သင်ခန်းစာပြပါပြီကျွန်တော်တို့ဒါအိန္ဒိယပြည်ကြီးတီဟိုကျွန်းဒါဘင်္ဂလားပင်လယ်ော်ဗမာပြည်အာရီမြစ်တရင်တိုင်းတိုင်းဒီမှာအာရီမြစ်ကဝင်တယ်ဒီကနေတော့ကင်းကမြစ်လာတယ်ဒုထဝရီမြစ်လာတယ်ယမုန်နာမြစ်လာတယ်အိန္ဒိယပြည်ကအိန္ဒိယသမုဒ္ဒရာရဲ့ရေကိုခွက်ကြီးနဲ့ဘုံနဲ့ခတ်ဒီကဘာမှာတိတ်တော်တယ်ဆိုတဲ့သိပ္ပံပညာရှင်တွေအကုန်လုံးခေါ်အဲ့ဒီဟာဒီဘုံနဲ့မှာဘယ်ရည်ဒီဒုထဝရီကလာတယ်လဲဘယ်ရည်ဒီကင်းကမြစ်ကလာတယ်လဲဘယ်ရည်ဒီအာရီကလည်းခွဲပြားသားမှဘယ်မှမခွန်းနိုင်အဲ့ဒါတဲ့အစပေါင်းများစွာခက်ခဲတဲ့စိတ်စေတသိက်တွေရောရှက်နေတော့မြတ်စွာဘုရားကျွန်တော်တို့အဲ့လိုခွဲပြပေးဝါတာသိတော်တယ်။ဒါကြောင့်မြတ်စွာဘုရားကိုကျွန်တော်ရှုဝေကျေးဇူးတော်ရှင်မြတ်စွာဘုရားဆိုတာအဲ့ဒါကိုပြောတာ။ကျွန်တော်တို့အရင်ကကျေးဇူးတော်ရှင်ကျေးဇူးတော်ရှင်ဘာကိုပြောလဲ။ဘာတွေပဲကျေးဇူးတွေဘာတွေသွားတင်နေရမှာလဲ။အဲ့ဒီအတိတရားကိုပေးလိုက်တာမြတ်စွာဘုရားကအဲ့ဒီအိန္ဒိယသမုဒ္ဒရာရဲ့ရေကိုဘယ်ရည်ဒီကင်းကမြေကလာတယ်ဘယ်ရည်ဒီအေယာဝတီကလာဘယ်ရည်ဒီတုံထောက်ကြီးကလာဆိုမြတ်စွာဘုရားကခွဲနိုင်တယ်။ဒါထက်ဆိုတာကအဲ့ဒီဝိသီစိတ်တွေမှာဖြစ်ပေါ်နေတဲ့စိတ်အစဉ်တွေကိုမြတ်စွာဘုရားပြောခဲ့လို့ကျွန်တော်တို့အခုလိုလေ့လာနေရတာ။ဒါကြောင့်မြတ်စွာဘုရားအင်မတန်ကျွန်တော်တို့ဒီဘဝထဲမှာဘုသံဃာတစ်ယောက်နိဗ္ဗာန်ရောက်တဲ့အချိန်လို့ရလောက်ကြောင်းကိုဒီဟာတွေကိုခွဲပြပြီးသင်ပေးလို့ကျွန်တော်တို့ကလေ့လာရတော့အင်မတန်ကိုကျေးဇူးကြီးလို့မြတ်စွာဘုရားကိုအမြဲတမ်းပြောရင်ကျေးဇူးတော်ရှင်မြတ်စွာဘုရားလို့ကျွန်တော်ကပြောတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဆရာတော်တွေလည်းပဲအဲ့လိုပဲသင်ပြပေးတယ်။မာစီဆရာတော်ကြီးမိုးကုတ်ဆရာတော်ကြီးကျွန်တော်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးဒီလိုကျွန်တော်ကပြောတာလေ။ကျွန်တော်တို့သင်ပေးတော့အဲ့ဒါကြောင့်ဝိသီစိတ်တွေကနည်းနည်းခက်လာပြီဆိုတော့ဓမ္မမိတ်ဆွေတို့အခုကျွန်တော်တို့သင်ထားပေးတာလေနည်းနည်းလေးနားရင်ရောတချို့အားလေးတွေမှတ်မိအောင်အထူးသဖြင့် definition လေးတွေကိုနည်းနည်းပြန်ပြီးတော့စူးစမ်းပြီးတော့လေ့လာပြီးဖတ်ကြည့်ပါလို့အဲ့တော့ကျွန်တော်ကလွယ်လွယ်ကူကူနဲ့ revision ပြန်တဲ့နည်းလို့ကျွန်တော်ကပြောပြပါစေ။ဒါပြင်ကျွန်တော်ပြီးပါပြီ။ဆို revision ပါဒီမှာကျွန်တော်တို့ဈာမဲနည်းလို့စာချက်တော့မယ်ဆိုအဲ့လိုချက်လိုက်တာ။ဘာမှစာမပါဘူး။အဲ့ဒါ brain ကိုတက်တက်အလုပ်လုပ်ခိုင်းတာ။ဒီမှာမေရှိရောဒီချက်ပဲအဲ့ဒီချက်ကိုဆံမပါပဲရေးထားတာလေဟိုဘက်ကအမဲလိုင်းဆိုတာကဒီဥစ္စာကိုပြောတာဒါကိုပြောတာအဲ့တော့ဒီဘက်ကလောကုတ္တရာဒီဘက်ကလောကီ81ဆိုလို့ရှိရင်လောကီစိတ်ပေါင်း81ဟောအဲ့တော့ကိုကဆံမပါတော့နံပါတ်ကိုကြည့်ပြီးတော့ကိုကကိုစဉ်းစားတယ်ဘာလို့81ဆိုတာမရရင်တော့ note ဆိုပြန်ကြည့်ဒါစိတ်က81ရှိတယ်လောကီစိတ်မှာ
Logi say bang a pew, she said. And she said, Diga, Beluyale, come out some gasoline and mago in the second pound, she said, Diffida. That's such a big one. Not a car. Gasoline, oh, come out some gasoline. Gasoline Beluyale, Nasaline, those in the pound harali. Dobanas in the center lay. Marcy Sharopjai, Shin Dobana, the center lane, a Yuma, Marcy Surabo Yalu, the center lay. Oh, mammy, all that are Dobana, Nakuban on Gazette. Did Nasa Consura, Mehago de Barile, Ubasa, Sangago, Ayuba, Seneco. Oh, I hope did Bobby. Error, the Catabula, and Gazelim, I can't put where what is. Body dome, all the man Nasselli Suraga, Dobana say, Makudo, my Wiba, Makria, she. Adobana, Agudo says Seneku, I say Seshaku, Tones, Pido, Erly, Er, Revisionly. Oh, Seshakuza, I say Seshaku, Body Long. Agudra with Beconeku, I could draw with Sheku, I agree at Tongu. Er, can I live a sergeant? Bahama, take your trade to Lonapo. Seneku, a barrile, oh, Agudo says Seneku, Lomu says Sheku, Don Muse in the Momu says Neku, Pido. Oh, not him. And I read the mammy's with Sam Terra. That the owner who, mammy, you know, forced to put, remember. Daba lesson, that thing Gariga say, I think Gariga says, Eddie, Pian Yi Jim, so ye, he said, that thing I think I said, I think Gariga Tanga Yi Ji, second of goody, she don't send a day. But think I we mo, think I'm a shit, and say she did. Oh, divide. Sashi is raw, Sashi got babin and I say vegetably. I say got Sashi. Dabi, eh? Tai say this raw, come out of some machine and as a lee. Sashi go no, come out of some machine, Tai say got tongues and a chow. Oh, do like. Tai say got. Tai says raw, hi, I say got. Mahote, honey, po. He a wadi will pay line, generally, Tai say dilly. But Tai say got. Those in the top sheet, eh? Adam, set on in the say a palace or the mammy shiro, but I'm buying, say by my general, pure happy bee. So, Tambios in a webio city, see. Manana Tambio, Tambio, the Tambio, the Tambio, the city, you must say, Nessa, see there, webio city is such a cool sheet. Oh, the Fatima Lare, Sadi Beta. That would say by old rubbish in piano, piano needed. And I did it, general. Who are now by China General who are on a computer and happy woman? Come on, sang as a lead, darling. I just have a good duadi, cushion, the TV, we bet ye, set the career, bounce on bar, come on, as a lead. I go to a send a cushy there. Come on, sang as a little weapon, no. I go to a send a cushy there. Good was a ship cushy there. We bet sick and a send a tongue she there. Cria sick, I said a cushy there. We were sick of a new day. We were sitting in my chili. You might have coordination and sang us, and I nation about the Senato. We bet you were in the Senato, or in the Senato, do the second. Kudo Sega Sheku. Agudo Sega, Senaku. Kriya say day, you might thongu, you might sheku, setaku. D. Tiga, Kamawasa say, or Kamawasama. We now be out to a Rome solution. A good body, cushily, they will be bay, set degree of bounce on bar, come on, as a lee. A locky machine, the halu, which at high, Janet Jessam Lulo. Nobody bong. Rock, come on, sang as a little tea dog. Come on, sang as a lee machine, we now be that a tea dog. You make a locky, she said the heady tea of Timmy. Timmy, you bow was rap on a harigo, come on, send a pound like ball. Hold a minute. Error, you are some magasinaria, even my nasi demands and no poop on it in coolie. Error, come out some machine a kudu rego, dia cone and lapa, come out some machine a criario, dia cone and lapa, you know, we will let a loop pound one in, come out sra, mas and lego, coolie tap on my. Come out some major, I could do what you buy was our machine would eat my pound old. Error, the Mayakudu Yaro, going upon a second, going upon a dozen day, going upon a nesse. Taga Jessamlu, Dari Vegeta. Babiro, go boundless or go to Machila, eh? Timaja, you bavasama, Nago Shida, eh? Tima little man and lean upon Kori, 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 so, Kori upon a Pidavi board and such a tetra to I. I mean, say Jinshis a go. Say Jinshis a go, but no dwelling. Say Jinshis a go, I ain't as a little bit of base unit. Or born as a little. The other way, be sooner, cha. Matua, set down tapom, eh? Papino set down, eh, so. DT are coolie, you are son and run on it in a coat. Liber Majaro, Liberma, eh? Bowser or Tua, may live up poly valley. So, Shimabang,
်ဘာလို့၄ပေါင်းလဲဆိုတော့ तू อ่ะဒီမှာကျတော့ကရိယာစိတ်တည်းမရှိတော့ဘူးကုသိုလ်ကမဲ့ဝိဘက်ကဖို့ဆိုတော့ကုသိုလ်နဲ့ဝိဘက်ပဲရှိတယ်ကရိယာမရှိဘူးဒီမှာဒါကြောင့်မလို့မဲ့ကို၄ပါးကုသိုလ်၄ပါးဖို့ကဝိဘက်က၄ပါးတသက်စီ तू ပေါင်းတော့မှာပေါင်းတော့ဒါကြောင့်မလို့ကုသိုလ်ပေါင်းမယ်ဆိုလို့ရှိရင်လည်းကျွန်တော်၉နဲ့၄နဲ့ပေါင်းလိုက်တယ်ဒီမှာ၉လေဒီမှာ၉ဒီဘက်က၄อยู่တယ်စိတ်ချင်းရလေ၄อยู่တော့73ပေါ့၉နဲ့၄နဲ့73ဆိုတော့အဲဒီမှာကျွန်တော်ဟုတ်တယ်73နဲ့ထပ်ပြီးတော့ပေါင်းလိုက်တယ်ပေါင်းတဲ့အခါကျဟိုးအပေါ်ကကာမဝဆရနဲ့ပဲပေါင်းရမယ်73နဲ့၈နဲ့ပေါင်းတော့27 73နဲ့23နဲ့ပေါင်း36ကရိယာကြတော့မပေါင်းတော့ဘူးဆိုတော့လောကုတ္တရာမှာကရိယာစိတ်မရှိတော့မပေါင်းတော့ဟိုးအပေါ်ကဒီမှာပေါင်းထားပြီးသား20ရဒီမှာပဲ20လာတယ်ဘာလို့သူက87ပါပါထားပြီးသားလေစိတ်ကြဲကြတော့အဲကာမဝါဒ24ကိုပဲ29ကိုထပ်ပေါင်းတယ်ဘာဖြစ်လဲဆိုတော့ဟိုဘက်ကမဲ့20 40ဆိုတော့တော့စိတ်က40ဆိုတော့အဲ20နဲ့ဒီဘက်က9နဲ့ပေါင်းလိုက်ရှင်29ကိုအဲ့ဒါလည်းပြီးွားရောဓမ္မမိတ်ဆွေတို့ဝေနာဗေဒဇာတိဗေဒပြီးသွားတော့မဝေနာဗေဒလာမယ်ဒါကလင်္ကာကြက်ထမ်းမှာဥပ္ပစီစေသောစာတွေဒေါတွေတူတူတက်ဒါတွေကတော့စာကြက်ထားမှာရဒါစိတ်87မှာရှိရဝေနာဗေဒဒါဥပ္ပခာဒါသောမနတဒါဒေါသဒါကဟုတ်စားအဲဒီလိုကြက်ထားလို့ရှိရင်အလွန်ဆုံးဒါကြာမှနေတိုင်းနေတိုင်းကြည့်သွားလို့ရှိရင်အဲ့ဒါ9မိနစ်ဆိုရင်အဲ့ဒီစိတ်ပိုင်းက revision ပြီးသွားနောက်တစ်ခါစိတ်တသိပ်ပိုင်းကိုလည်းအဲ့လိုပဲကျွန်တော်တို့လာမယ်အဲ့တော့ဒါတွေကကျွန်တော်ကဟိုဓမ္မမိတ်ဆွေတို့ revision ပြန်တဲ့နေ့ရေဝိရှင်ကအဲ့ဒီမှာစေတသိက်ဘာမှစာမပါဘူးဘာတွေလဲ14 23 25တင်ညာတမန်73တဝစိတ္တာဒါရဏခုနှစ်တရားပါလဲဆိုတော့စေတသိက်ပကင်းပကင်း6ပါ73တရားက14ဆိုတာကအာသောပနာစေတသိက်က14သောပနာစေက25 14ကဘာတွေလဲဆိုလို့ရှင်မောစတုတ်၄ပါးလောတိဒောစတုတ်၄ပါးအဆုံးတိဟောဒီမှာကြတော့ဒါကပညာအပ္ပမညာဒါဝိရတိ၃ပါးဒီကသောဘနာတာဓာရဏစိတ်အဲဒီလိုတွေပြောင်းပါအာဒီဥစ္စာပါတော့အပ္ပမညာလေအပ္ပမညာနှစ်ခုပဲရှိတော့ကရုဏန္တမူရိဆိုတော့ဒီဥစ္စာကျွန်တော်ထည့်ထားတယ်၃ဆိုတော့ဝိရတိ၃ပါးအဲတော့ကုသိုလ်ဝိဘက်ကရိယာတွေမှာဝိရတိသည်ပါကုသိုလ်စိတ်ကိုရှင်တယ်လောကုတ္တရာကိုရှင်တယ်ဒါပဲအပ္ပမညာတိမာကုသိုလ်စိတ်ကိုရှင်တယ်မာကရိယာကိုရှင်တယ်ပြီးတော့ယူပါဝဆရဇံဒါအာယူပါအဲ့တော့ယူပါဝဆရဇံကိုစတုဒ္ဒဇံအထိပဲသူကရှင်တယ်အာယူပါရှင်အဲ့ဒီအပ္ပမညာနဲ့ဝိရတိကတော့တေချာသဘောပေါက်ကျွန်တော်လေ့လာထားမှာတခါစိတ်တွေကိုတံပြောကနေအမြဲတမ်းစေတသိက်ကို base လုပ်ပြီးတော့စေတသိက်တစ်ခုမှာဘာတွေရှင်းတယ်လဲဆိုတော့ကျွန်တော်နံပါတ်တွေပဲရေးထားတယ်။ဘာတွေရှိလဲ55ဆိုတော့ဘာဖြစ်လဲဝိတက်ဝိတက်က55ဝိတက်နဲ့ရှင်းတဲ့စေပေါင်းက55ဝိတက်နဲ့မရှင်းတဲ့စေပေါင်း66ဝိစာရနဲ့ရှင်းတဲ့စေပေါင်း66သူနဲ့မရှင်းတဲ့55 83အဲ့ဒါဘာဖြစ်ဝရိယလေဝရိယဆိုတော့ဓမ္မမရှိလို့မေ့သွားပြီလားမသိဘူးကျွန်တော်ရေးရင်းနေတယ်ဝရိယဝရိယဒီကောင်ကခွန်နှစ်ရကောက်ကခွန်နှစ်ဒါလေးကိုထောင်းလိုက်လို့ရှင်သုံးအဲ83မြင်နိုင်မြင်နေဝရိယဝရိယနဲ့ဝရိယစေတသိက်နဲ့ရှင်တဲ့စိတ်ပေါင်းပြီး83နဲ့သူနဲ့မရှင်တဲ့စိတ်က16နှစ်ခုပေါင်းလို့ရှင်89ဒီမှာကြီးဒါပေါင်းလိုက်120စိတ်အကျဲမှာ51ကဘာဖြစ်မလဲ51ကပီတိလေဟာလွယ်လွယ်လေးသူကြတော့သူကြတော့တခါလေးကြာရင်လည်းကျွန်တော်ဒီလို cross ယူတယ်တခါလေးအတိယူတယ်ပပပမကျွန်တော်ကြာတဲ့ရေနံ9တဆိုတော့တက်ပဲယူလိုက်တယ်52တက်အဲ့ဒါ PT က52ဆိုတော့ကျွန်တော်အမှတ်မိသွားတယ်ဒါစန္ဒ69အဲစန္ဒလည်းဒီလိုပဲစန္ဒဆိုတော့ဒါစဆိုတော့6ပေါ့ဒါတွေစနေနံလေး69ဆိုတော့9ကျွန်တော်က9ယူလိုက်တယ်နဝင်9နဝင်အဲဒီလိုလေးနေမှာအဲ့ဒါညံကူပြီးတော့မှတ်တာဒါ98အဒီမောက်ခဩပြောက်သွားပြီအဲအဲ့ဒါလို့ကျွန်တော်တို့မှတ်မယ်ဆိုလို့ရှိရင်ဓမ္မမရှိလို့လွတ်လပ်လေးပါအဲ့တော့ပြောချင်တာကအခုဟိုပကိန်းအဲဘာတွေလဲမသိဘူးအဲ့ဒီဟာတွေကအဲဒါပြီလေစိတ်ကိုကျွန်တော်တို့
Aramana Wizanana Ariumu Thira and in a twem so sega the Kube Shila. Do a muri quarrel sega chin and she's a good and a set if you a man sega the Kube. Sit the gang, Hazen Naku. Erin Naku, Pounded Kajara, Nanti Pinyadasra, Mazen the Tho, Nanti Sra T Pinyada, Tia Tho, Pinyadasa, Pinyasranga, Erajang Hazen the Tho, Erin Naku, Sit the gang, Hazen the Tho, Pidware, a sick pound Arung Hazen the Tho, Erao Sasega. Chong Yun in a quetality, when I hit you case at Wara Aramana with two. Who can op your need in a body alley? Erali Bambi to Ampio. Ah, my chess, I'm blue. A winner, I'm a Tom Yoshide, I own Kanzarane, no, the God India Bidan in a Nam Yoshide, hey to my Hega Sashiku, Ra Ega Hey, Dwee Hey, T Hey, listen a conconus and a co. Dihaga, Kesari. The case are my Luda Sibon, Chosashi, Nakesa, Ne, the Choshi, Negotiate, Datovisa, Legisa, Nagisa. Duarama, Tiduarama, Shinesibon, those in a chow, Gimiali Tentua, Chow Duarama, Shinego, those in a day, Lupianla, Naduarama, Venesega, Tongu, Mamma, Lulili. Oh, Dimaja, Aramana, Ionepa de Biro, Kamasa City Go, I'm Bira Sibon, Nesenangu, Loki, Along, she said to go, I'm Bira Nese. Logotra, General Radme, Radbu, Cheneha, Nagu, Lutuari, Era Sali, Piapantime, Dima Hara with two Hara with two Amira, Machina, Legu, Aribase, Legu, Yanka Yanga, Chenaguna, Pure Lizard, and Ku, Pong Lu, Matali, when it's a top parade. Amira, Chena, those at home, Menoda, Menoda Tomba, not two machines, a condescend the chop, and a Pagain Pido. Ah, okay. เออแล้วจนเราเจอแล้วไล่ล่ะไอ้ตัวนี้เลยนี่กูเออไอ้มาพิเศษจังนะไอ้นี่ฮะนี่จนเราปุ้งนี่ไปมาดิเราไปจ่ายไอ้ล่ะนี่โอ้ไอ้มานี่ซาเนี่ยมากัดหาญาเป็นญาเป็นกูนี่เราน่ะเสียเราอีเปียเราไม่ล่ะตรุกูกูเย็นบัวเราญาว่าเตียนซะไอ้ตัวเออจนเราญาว่าจนเราดีนาบ้านนี่โอ้จิไล่ดันเนี่ยดายเงินเนี่ยดายเงินเนี่ยตีไว้ไปซะเสียไอ้กูลาไม่หาซาเรบ้ามาเตะแจ่มเลยอกุบายซาบ่ผิดมั้ยเสียอ่ะยะเด้ยะเด้ ทำไมพี่ไม่ซื้อพี่บอกพี่นี่แหละเปล่าเลยสิเออเออดิโอซาลีกูจนเราปุ้งนี่ไปเองไอ้ไอ้บ้าตะคาเนี่ยเมียนตาเนี่ยมากัดนี่แหละนี่แหละไอ้อะไรอยู่ๆไม่ใช่นี่ไปสิชั่วรอจีไอ้นี่แหละจีรู้จักนะชั่วสิเลยไอ้อะไรสรุปเช่นอ่ะพี่ตัวเราบ่โอเคไอ้เราจนเราดีมาปะเก้งดีกว่ารอนอกบ้านมาจนเราอ่ะวิทยาศาสตร์ อาโลจาจาญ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 า
Jura muja bagono talu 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 aro caca nya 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 jura muja bagono talu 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 aro caca nya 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 jura muja bagono talu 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 oda tadana sirande tadu oda tadana sirande tadu oda tadana sirande tadu talu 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 ဓမ္မမိတ်ဆွေပေါင်းစိတ်ချမ်းသာနဲ့ကိုယ်ချမ်းသာနဲ့ပြည့်စုံကြပါစေခင်ဗျာ